ယနေ့လာသနာတော်2538ခုကောဇာတက္ကရေ1355ခုနှစ်ဥတုဟေမန္တဆောင်းလာရာသီနတ်တော်လာဇန်၄ရက်နေ့နေ့လယ်ပိုင်းရန်ကုန်တိုင်းရန်ကုန်မြို့ကျေးဇူးရှင်မဟာကြီးဆရာတော်ဘုရားကြီးသာသနာပြုတော်မူရာဖန်ရင်ဓမ္မယုံ၌ဟောကြားသည့်သုတ္တန္တပိဋကသံယုတ္တနိကေမဟာဝဂ္ဂသံယုတ်ပါဠိတော်လာပထမသူရိယသုတ္တန်ဒေသနာတော်အဲ့ဒီပရမသူရိယသုတ်တန်ဒေသနာတော်ကိုဘုန်းကြီးတို့သူတော်ကြီးများမှတ်သားနိုင်အောင်ဘုန်းကြီးတို့မူအယမြာမာနာမည်ပြရမည်ဆိုပါယင်ဖြင့်အရှိကနေဝန်းထွက်သည့်ပမာတရားဒေသနာတော်အရှိကနေဝန်းထွက်သည့်ပမာဗာတရားပါလေဒီတော့အဲ့ဒီတရားတော်ရဲ့အနှစ်သာရအဖြစ်ဘုန်းကြီးတို့တရားဓမ္မများကြွတင်သည်ပြပြောရမယ်ဆိုရင်တရားအထုတ်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်လက်မှတ်ရပြီသားလို့ဝမ်းမြောက်လိုက်ပါတရားအထုတ်တဲ့ပုဂ္ဂိုလ်ဟာဘာတယ်လဲနိဗ္ဗာန်အနည်းနဲ့အဝေးအနည်းနဲ့အမြအရင်နဲ့နောက်တာလင်ကွာမယ်လို့စိတ်ထဲမှာဒုံဒုံချထားဒါကြောင့်ဒုရိယသုတ်တန်ဒေသနာတော်ကိုဟောနာကြီးညိုကြပါစို့ဒုရိယသဗ္ဗခဝေဥဒယတောဣတံပုဗ္ဗကမံဣတံပုဗ္ဗနိမိတံယထိတံအရုဏုကံဧဝမေဝကောဗ္ဗခဝေဗ္ဂုဏောသတုဏာရိယသစ္စာနာယထာဗုဒ္ဓံပိတမယယဣတံပုဗ္ဗကမံဣတံပုဗ္ဗနိမိတံယထိတံသမ္မာဒိဋ္ဌိဒါတိတမေကဝေဗ္ဂုဏောပါတိကင်ခံဣတံဒုက္ခနိပဇာနာတိအယံဒုက္ခသမုရိယောတိပဇာနာတိအယံဒုက္ခနိရောဓောတိယထယထာဘုဒ္ဓံပဇာနာတိအယံဒုက္ခနိရောဓကာမိနိပတိပရာတိယထာဘုဒ္ဓံပဇာနာတိဒါသမတိယဘိခဝေဣဒံဒုက္ခနိယောဂောကရဏီယောအယံဒုက္ခသမုရိယောတိယောဂောကရဏီယောအယံဒုက္ခနိရောဓောတိယောဂောကရဏီယောအယံဒုက္ခနိရောဓကာမိနိပတိပရာတိယောဂောကရဏီယောတိတဲ့သာသုတ်တန်ဒေသနာတော်မြတ်ပါပဲ။ပါဠိနဲ့အဓိပ္ပာယ်ကတော့ဘိက္ခဝေจิตတတိจิตတမိတို့ဒုရိယတော့နေဤဒုရိယတော့တတိမယတိတံအရုဏုကမနံယတိတာအရုဏုကံချင်းရှေးကျောငါတဟုံးစွန်ပေါ်ထွက်အရုံတချင်းသည်အတ္တိရှိဤဧတံအရုဏုကံမနာဤကဲ့သို့ရှေးကျွန်းကဒေါံစွန်ပေါ်ထွက်အရုံတချင်းသည်ဒုရိယသာနေဤဥရိယတော်တသည်မှာပုပ္ပကမရှေးသွားသည်ပုပ္ပနိမိတ်တံရှေးပြေနမိတ်သည်ဘေကဝေจิตတတိจิตတမိတွင်ဝေဝမေတံဧဝယထအဲ့ဒီအရုံထွက်ချင်းသည်နေထွက်ချင်းဤရှေးပြေဖြစ်သလိုဘေခုနောယဟံဤယတိတံဘိက္ခုနောတရားနဲ့ပြောရှင်ယောဂီသူတော်ချင်းပုဂ္ဂိုလ်ဤဘိက္ခုနောဖျားကြိုက်တရားလိုက်၍အာဆိုင်ပြောရှင်ယောဂီသူတော်ချင်းပုဂ္ဂိုလ်ဤယာယတိတံယာယံသမ္မာဒိဋ္ဌိအကျဉ်ယုံနာနှစ်ပါးပိုင်းခြားသည့်မြင်မှုဆိုတဲ့သမ္မာဒိဋ္ဌိသည်အတ္တိရှိ၏ဧတံဧတသမ္မာဒိဋ္ဌိအဒီလိုယုံနာနှစ်ပါးပိုင်းခြားသည့်မြင်မှုခေါ်တဲ့သမ္မာဒိဋ္ဌိသည်စတုံနာလေးပါကုံတော်ရိယသစ္စာနာရိယသစ္စာတို့ကိုယထာဘူတံဟုတ်တိုင်းမှန်စွာဝါရှိကိုရှိအတိုင်းပြီးတမယာယာထိုတွင်၍သိခြင်းကပုဗ္ဗကမံကောင်းစွာမသွေရှိသွားဖြစ်ပါပေ၏ပုဗ္ဗနိဧတံဧသသမ္မာဒိဋ္ဌိအရိလောယုံနာနှစ်ပါးပိုင်းခြားသိခြင်းလို့ဆိုတဲ့သမ္မာဒိဋ္ဌိသည်ပုဗ္ဗနိမိတံကောင်းစွာမသွေသစ္စာလေးပါးသိခြင်းဤရှိပြီအကြောင်းနမိတ်မိပါပေတည်းဒီဘိကဝေငါဤจิตသာတရားကိုပွားများကြတဲ့အိုจิตသမီးများတို့ဤဟာဤသာသနာတော်များ၌ဤတန်ဤတရားသေးကဒုက္ခဆင်းရဲတဲ့အမှန်တရားပါသည်ဤတိသောယောဂောအထုတ်ခြင်းကိုကရဏီယောပြပါယိယိတရားသည်ကဒုက္ခသမုဒယောဆင်းရဲဖြစ်အားကြောင့်တရားဤတိသောယောဂောအထုတ်ခြင်းကိုကရဏီယောပြပါယိယိတရားသည်က
ဒုက္ခនិရောဓောဒုဗ္ဗာယိချုပ်ရနိဗ္ဗာန်ဤတိသူယောကိုအတုချင်းကိုကရဏီယောပြုပါ၏ယံဤတရားတိကဒုက္ခនិရောဓကာမိနိပတိပရာဒုက္ခချုပ်ကြဝန်ကောင်းမြတ်သောလက်ရှင်မန္တရားသတိဤတိဤသို့ယောကိုအတုချင်းကိုကရဏီယောကောင်းစွာမသွေပြုအပ်ပါ၏တည်းမြတ်စွာဘုရားဟောကြားတဲ့ပါဠိကိုဘုန်းကြီးတို့မြန်မာအနက်ပေးလိုက်ပြီ။ရှင်းတော်ကတော့ဒီလိုဟောလိုက်တဲ့တွင်မဲပါဠိစာပေကျွမ်းကျင်လိမ့်မှာပါရမီအခြေဓာတ်ခံနဲ့ဝရိယတွေအာသညာတော့ဒေသနာပရိယောသာနေတဲ့တရားတော်ဆုံးတဲ့အခါကေစီသောတာပန္နကေစီတဂရဂါမိကေစီနာဂါမိကေစီအရဟံတော်အချို့သောတာပန်ဖြစ်ကြတယ်အချို့တဂရဂံဖြစ်ကြတယ်အချို့အနာဂံဖြစ်ကြတယ်အချို့ယဟန္တာဖြစ်တော်မူသွားကြတယ်ဘုန်းကြီးတို့ကတော့ပါရမီနောင်နောင်အကြောင်းမကောင်းသေးတဲ့အတွက်တာကြောင့်သာသနာနောက်ဖြားမှမှလာဖြစ်ကြလေတော့ယခုလိုအကျဉ်းချုပ်ပြောယူများနဲ့မသိသေးပါဘူး။ဒါကြောင့်အကျေတဝင့်အချိန်ရသမျှဆုံးပြီတော့ဘုန်းကြီးတို့မျောချင်းစဉ်းစားဉာဏ်ဝင်စားပြီးတော့ဟောကြားနာယူကြရအောင်။ဒါတော့အကျဉ်းချုပ်ကအရုံတက်ခြင်းသည်နေထွက်ခြင်းဤရှိပြီ။အရုံတက်ပြီလို့နာယီအနည်းငယ်အတွင်းမှာမြန်မာနာယီဆိုတနာယီလောက်ပေါ့လေအဲ့ဒါလောက်အတွင်းမှာနေထွက်တယ်အဲ့တော့အရာစကားကတော့အာယုံတက်တယ်ဒါကတော့နားလည်ရင်ပြီးသားမှာပဲအရာပြောမှားတယ်လို့မဆိုသာဘူးစာသုံးကတော့အရုံတက်တယ်အရုဏဝတ္တဝတိတဲ့မနေ့စောစောမှာရှစ်ဘက်ကြည့်လိုက်တဲ့ကနီးပြေးပြေးမင်းနီအောင်အစင်းကလေးအဲ့ဒါကိုအရုဏဝတ္တိအရုဏဆိုတာမြေနီအောင်အရှင်းကိုဟောပါအဲ့ဒီမြေနီအောင်အရှင်းလေးအရှင်းရကလာရင်မကြမီဆက်နိုင်အဲမြန်မာနိုင်တနိုင်အတွင်းလောက်မှနေထွက်တယ်ဒါကြောင့်အာယုံတချင်းသည်နေထွက်ချင်းဤရှိပြီပဲဟုတ်ရလားပရိသတ်မြတ်စွာဘုရားကမြင်သာထင်သာအောင်ဆိုပြီးတော့အဲ့ဒီလိုနမိတ်ပြလာပြီးတော့မှဧဝမေဘာကောဘေကွေဘေကုဏောချစ်သားတို့အဲ့ဒီလိုပဲသင်တို့တတွင်ငါဘုရားသာသနာကြုံကြတရားလိုက်ကြမယ်ရှုမှတ်ပွားများအထုတ်ကြမယ်ဆိုရင်တမ္မာဒိဋ္ဌိဆိုတာရှိတယ်။ဘာပါလဲ?တမ္မာဒိဋ္ဌိ။အဲ့ဒီတမ္မာဒိဋ္ဌိဟာသစ္စာ၄ပါးကိုသိခြင်းဤရှေးပြေနမိတ်ရှေးသွားနမိတ်ပါပဲ။အရုံရောင်ဒီနေ့ထွက်ခြင်းဤရှေးပြေဖြစ်သလိုတမ္မာဒိဋ္ဌိဟာလည်းပဲတို့သူတော်ကောင်းတို့အတွေ့မဲ့ဖို့နိဗ္ဗာန်ရကြောင်းမှန်သည့်လေးတန်သောသစ္စာသိခြင်းဤရှေးပြေနမိတ်ပါပဲ။ဒီတော့တမ္မာဒိဋ္ဌိက6မျိုးနာမတ္တိဘာနာမျိုးနာမတ္တိကမ္မသက္ကတာသမ္မာဒိဋ္ဌိနံပါနိဇာနသမ္မာဒိဋ္ဌိနာမသုံးဝိပဿနာသမ္မာဒိဋ္ဌိနာမလိမကသမ္မာဒိဋ္ဌိနံပါတ်၅ဖလားသမ္မာဒိဋ္ဌိနာမ၆ပစ္စဝကခဏသမ္မာဒိဋ္ဌိဘယ်နှပါလဲဒီထဲမှာအရှိကိုသမ္မာဒိဋ္ဌိအမည်နဲ့ပြောရင်ဝိပဿနာသမ္မာဒိဋ္ဌိအဲကမ္မသက္ကတာသမ္မာဒိဋ္ဌိကမ္မအလုံးတကကိုပိုင်တာအဖြစ်ညာနာကသိကိုကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်လို့ကိုလုပ်တဲ့အလုပ်တည်းဟုသောကံနဲ့ကံဤအကျိုးကိုစွဲစွဲမြဲမြဲစိုက်လိုက်မှတယုံကြည်တဲ့အသိဉာဏ်ကိုကာမတက္ကတာသမာဓိဋ္ဌိအဲ့ဒါရှိမှဗုဒ္ဓဘာသာဒါကြောင့်ဘုန်းကြီးတို့လောကလူတွေကဗုဒ္ဓဘာသာအမိခံထားပေမဲ့ဟိုကိုကွယ်ဒီကိုကွယ်ဟိုတောင်းတာဒီတောင်းတာဟိုလူကမဆာလိမ့်မယ်ဒီလူကမဆာလိမ့်မယ်လို့မျှော်ယီတန်းနေရင်သမာဓိဋ္ဌိအင်အားမပြည့်သေးဘူးလို့ပဲကာမတက္ကတာသမာဓိဋ္ဌိအင်အားမပြည့်သေးဘူးလို့ပဲရှက်ရှက်ပေါ့ပေါ့တက်တက်ညာညာပြောရမယ်ဟုတ်လားစဉ်းစားဒီပြင်လူရောင်ဝါဖြစ်တာဘုန်းကြီးတို့မပြောလို့တရားအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေဟာရောင်ဝါဖြစ်တာဟာသိမ့်နာတယ်နော်ကိုလုပ်ပြီးတဲ့အလုပ်ကိုလက်နဲ့ကြီးခြေနဲ့ဖြတ်ထားနေတူတယ်မိမိမှာဝိပဿနာသမာဓိဋ္ဌိနိဗ္ဗာန်လက်မှတ်ရပြီးသားကြီးကိုအာမယုံကြည်ပဲနဲ့ဆိုပြီးတော့အင်မတန်တန်မိုးရှိတယ်ပြည်တန်တဲ့ပရမယားကိုပဲလော်နဲ့လဲစားရရောက်တယ်။ဘုန်းကြီးတို့ကစနေသားဆိုတော့ခပ်ပြက်ပြက်ပဲပြောတတ်တယ်။ဟုတ်ပလား။အေးအဲ့ဒါ။နောက်ဇာနသမာဓိဋ္ဌိဒါကသတ္တန်ရှည်တဲ့ခေဇံရအောင်အထုပ်။အဲ့ဒီဇံရအောင်သမထတရားအထုပ်ပြီးမှရှည်ကဝိပဿနာကူးကြတယ်။ဘုန်းကြီးတို့ခေကသတ္တန်တူတဲ့ခေ။ဘာခေလဲ။နေမြင်ညပြောက်ဆိုတာလို့ဗာယမေကိနာဒိဋ္ဌန္တိပါတော်ဒိဋ္ဌဘ ഹു ဇနာပါတော်မေကိနာဒိဋ္ဌန္တိတာယံဒိဋ္ဌဘ ഹു ဇနာမနဲ့တွေ့ခဲ့တဲ့ပုဂ္ဂိုလ်ဉာဏ်นี่မရှိတော့ဘူးသိဆုံးပြက်ပြားကုန်ကြလေပြီ
ညနေတွေ့ခဲ့တဲ့လူတွေမနဲ့မရှိတော့ဘူးသေဆုံးပြပြကုန်ကြလိမ့်မယ်အေးဒီတော့ဖလာနမိဝပက္ကနာပါတော်ပတနာတော်ပေးရညနေပိုင်းကတော့ဩသီလေးတွေမဲ့ဝင်နေတာပဲဆိုပေမဲ့မနဲ့ကြတော့ကကျွေကြပြီးတော့မြေခတ်ရတယ်လို့ပဲမဲ့တော့အသည်ဟာကျွေချင်းလည်းနောက်ဆုံးဘဝနေကုန်ချုပ်တယ်လို့မွေးဖွားလာတဲ့တို့သရဝါတယုတ်ကလာပုံနာမူစလင်မာအစ္စလမ်ကရေးအမေရိကယူရီးယားတယုတ်ကမော်ရီးယားလာအိုဂျပန်နီပေါ်ပြင်းနေအင်္ဂလာရှာအဖရိကဥရောပအမေရိကရှမ်းကချင်းကရင်ကရမွန်ရခိုင်မြန်မာတိုက်စီတတ္တဝါတွေကမွေးဖွားလာတာသိဖို့မွေးဖွားလာတာပါသိဖို့ပဲတဲ့အရှိကျွန်းအနောက်ကျွန်းမြောက်ကျွန်းတို့ကသက်တမ်းမြဲဘုန်းကြီးတို့နေရဇပူရီပါလဲရတောင်ကျွန်းကသက်တမ်းမမြဲဘူးဒါကြောင့်ဇာနာသမာဓိတ္တိဇာပင်ကြီးရအောင်အတုဖို့ဆိုတော့အသက်ကအာမမခံနိုင်တော့ဘုန်းကြီးတို့ကလေအဲ့ဒါဝိပဿနာတဲ့ဟောသမထယာနိကမဟုတ်ဘဲနဲ့သုဒ္ဓဝိပဿနာယာနိကသက်သက်သောရှုမှတ်ပွားများအတုချင်းပြည့်နိဗ္ဗာန်ကိုလင်းမြန်းစွာအရောက်လမ်းရမယ်။ဘာကြောင့်လို့သက်တမ်းတူလို့ဘာကြောင့်လဲအေးဒါကြောင့်တရားဓမ္မအတုမှုကအရင်ဥရမယ်တရားကဥမမှားဘူးအထုညာနဲ့ရှင်တဲ့ဟောရှိစေဒီတော့ခုနကနေအရုံတချင်းသည်နေထွက်ချင်းဤရှိပြဖြစ်တဲ့လို့ဘုန်းကြီးတို့တရားဓမ္မတို့ရဲ့ဒီနေရာသမ္မာဒိဋ္ဌိဆိုတာဝိပဿနာသမ္မာဒိဋ္ဌိကိုယူရတယ်။ဘာသမ္မာဒိဋ္ဌိ?ခုနကအရှိတရားမကမသက္ကတသမ္မာဒိဋ္ဌိသာနာသမ္မာဒိဋ္ဌိဝိပဿနာသမ္မာဒိဋ္ဌိမကသမ္မာဒိဋ္ဌိဖလသမ္မာဒိဋ္ဌိပိစ္ဆဝခဏသမ္မာဒိဋ္ဌိပြောပြပြီ။ဒီတော့ကာမသက္ကတသမ္မာဒိဋ္ဌိဆိုတာအမိရဲ့မျိုးရဖားရဲ့စင်လာမှသည်တည်ကြရမယ်ကိုယ်ကံကိုယ်အလုတ်ကိုယုံကြည်ရအဲ့ဒီယုံကြည်တဲ့အလျောက်တတရှိကာလမှာသံပင်ရအောင်အထုတ်တတတို့ကာလကြတော့သုဒ္ဓဝိပဿနာဆိုတော့ဟောဒီဝိပဿနာသမ္မာဒိဋ္ဌိဝိပေါ်ရပေါ်ရပတ္တနာရှိမှတ်သမ္မာကအမှန်အတိုင်းဒိဋ္ဌိကမြင်တာယူတာယူဆဒါကြောင့်ဖြစ်တိုင်းဖြစ်တိုင်းခုနကဖြစ်တိုင်းမယူယုံနာဆွဆွဲမှုကင်းပြောက်သည်ဆိုသလိုပဲဖြစ်တိုင်းဖြစ်တိုင်းယုံနာကိုရှိမှတ်မှသာလျှင်သူ့ရဲ့အနိစ္စအမှန်ဒုက္ခအမှန်အနတ္တအမှန်ကိုသိဟောက်ရဆိုကြဆိုလက်ကိုအိုမဲလူတာခြေတော့ဆေးလို့ပြောင်းရလားပြောင်းပါဘူးခြေတော့အိုမဲလူလို့လက်ဆေးရင်ကိုပြောင်းပါဘယ်နေရာဆေးရမလဲလူတဲ့နေရာဆေးရဒါကြောင့်ဖြစ်တဲ့နေရာကိုရှုမှတ်မှတကယ်သူ့ရဲ့ဖြစ်ခိုက်မှတ်ရှုဆိုတာသိတဲ့ဘာဝကြတယ်ဘုန်းကြီးတို့တရားတော်မှများစာရင်စာထုံးစာကိုက်ကလေးအကြည့်တော့ကြည့်တယ်ယူတော့ယူတော့ကိုင်းတော့ကိုင်းတယ်ဟောလာဇွန်းကိုင်းတော့ကိုင်းတယ်လှမ်းတော့လှမ်းနေဟင်ခတ်တော့ခတ်တယ်ယူတော့ယူတယ်ဆန်းတော့ဆန်းတယ်ဇွန်းပြန်ချတော့ချတယ်ပြီးတော့လက်ယူလာတော့ယူလာတယ်ပြီးတော့ထမင်းနေတော့နေတယ်နေတယ်ဆုတ်တော့ဆုတ်တယ်မြောက်တော့မြောက်တယ်ဟုတ်မလားမြောက်ပြီးတော့ဘာလုပ်မလဲအော်ကဖို့တုတ်ကြီးကပါဇက်လာဖွင့်ပေးမလားပါဇက်မဖွင့်မနဲ့ဘယ်နှလုံးစားမှာတော့ဖြူရောက်ရင်တော့ဒုံနဲ့ရိုက်ခါပြီးသားအောင်မင်းတော့အေးမြောက်ပြီးတော့ဘာလုပ်မလဲပါဇက်ဖွင့်တော့ဖွင့်တယ်ပြီးတော့ခွန်းတော့ခွန်းတယ်ပြီးတော့အဲဘယ်သူမှလက်ကြီးနဲ့ဒီတိုင်းကြီးမဝါဘူးဒီလဲအောက်ပြန်ချရအောင်မယ်ဖြူလာရင်တော့ဒုတ်ရိုက်ခံရမယ်ဟာဒီမသက်တာဘာသာပိတ်တော့လက်ပြန်ချတော့ပြီးတော့မှဝါတယ်ဝါတယ်မြို့တော့မြို့တယ်တဲ့လက်ကပြီတော့လက်ကောမှာဘာသာဖွင့်ပေးဘာသာကောမှာဝါတော့ဘာသာကောမှာမြို့တော့လက်ချောင်းကောမှာအဲ့ဒီလိုဖြစ်ခိုက်ဖြစ်ခိုက်ကလေးရှုမှသူ့ရဲ့သဘောမှာဟာသိမှာဟုတ်ပလားဘာနဲ့လာသရံတူတယ်ဘုန်းကြီးတို့မော်ဖုံးနေတဲ့ကံကြီးတဲ့ခဲနဲ့ပြက်လိုက်ခဲကြတဲ့နေရာမော်ရှိလားမပြစ်ဖက်နဲ့နေတော့ပြန်ဖုံးသွားတာအဲ့ဒီတိုင်းပဲဘုန်းကြီးတို့ခန္ဓာကရေးပြင်ခန္ဓာကကိလေသာကမော်ကိလေသာကအမတ်တရားကခဲဒါကြောင့်ဘုန်းကြီးတို့ခန္ဓာရေးပြင်မှကိလေသာမော်မကနိုင်အောင်အမြဲတမ်းသပင်တုံကောင်းပြီးချွတ်မျက်နှာသည်အဝစားလက်ကြီးခြင်းငယ်စွန့်ဘညာတောင်ပြောင်းချွေပြုတ်ပြင်းအပူအနာအထုံအချင်းအကဲ့အခဲအရာအယံအလေးအတင့်အကျပ်ပြီးရှိသည်မြပေါ်သည်မြသိတာပေါ်လို့ရင်အကုန်လုံးမှားရမယ်။ဟုတ်လား။အေးအဲ့ဒါအရေးကြီးဆုံးပဲ။ထိုင်နေတော့တော့ငုတ်တုတ်ကလေးပေါ်တယ်။ထသွားတော့ဘာမှအမှတ်မပိုင်အဲ့ဒီယောဂီကဘယ်နဲ့တုန်းတရားရပါ့။သတိထားဗျာ။ဒါကြောင့်အဆက်မပြတ်ဘုန်းကြီးတို့ကြီးဦးကြီးသိမ့်မဲနေတဲ့အချိန်ကာလဗရာဆိုတို့မကြီးသေးတော့အုံနီမုံနုံနဲ့ပုတ်ပုတ်လိုက်ရေးစီလိုက်ပုတ်လိုက်ရေးစီလိုက်ပုတ်ပါများတော့ကြီးညော်တွေကင်းပြက်ပြီးတော့အယောင်တလဲလဲထွက်လာတယ်။ဘုန်းကြီးတို့စိတ်မှလည်းဝိဇ္ဇာတိဟူသောညီအကြီးကန့်နေတဲ့တွတ်တာကြောင့်တတိတိဟူသောဗရာဆိုဟုတ်လားဗျာအေးပြီးတော့မကြီးသည်ဒါမှမဟုတ်အုံနီမုံစသည်လေးနဲ့ပုတ်တိုက်ပါများတဲ့အခါကျတော့ရှုမှတ်ပါများတော့စိတ်ကလေးကကြည်လင်ပြီးတော့ရောင်ထွက်လာအဲကြောင့်ပပတရမိတံဖိတ်ကွေစိတ်တန်လို့ပြောတာဂိုင်းတော်ဖြစ်ဒီတော့ဝိပဿနာသမာဓိဋ္ဌိအရေးကြီးဆုံးပဲဘာအရေးကြီးဆုံးလဲအေးဝိပဿနာသမာဓိဋ္ဌိအရေးကြီးဆုံးပဲဒီတော့ဘုန်းကြီးတို့ယထာထွဲကြီးကြည်လိုက်
မဂ္ဂင်၈တန်ရတပြန်ကြတော့အဲ့ဒီဝိပဿနာသမာဓိတိကိုခေါင်းတွဲလို့ဇက်ခေါင်းတွဲကြီးနဲ့ဥပမာပေးဇက်ခေါင်းတွဲကြီးကဂျုံဂျုံကျဲကျဲနဲ့ခုတ်သွားတဲ့အခါနောက်ကကုံတွဲတွေလူစည်းတွဲတွေပါမသွားဘူးလားအေးအဲ့ဒါပဲဗျာဒါကြောင့်ဝိပဿနာသမာဓိတိရှည်သွားရှိရင်နဲ့ဘာလို့အရိယသစ္စာ၄ပါးသိတော့မယ်ဘာသိမလဲအေးသစ္စာ၄ပါးဆိုတာကတော့ဘုန်းကြီးတို့ဗုဒ္ဓဘာသာနယ်ပယ်ကအပြောများတဲ့အတွင်းရုံးလေးဝစီသစ္စာတဲ့သမုဒိသစ္စာပရမတ္တသစ္စာရိယသစ္စာသစ္စာက၄မျိုးသစ္စာဘယ်နှမျိုးအခုတရားအထုတ်တဲ့အခါလိုအပ်တာအရိယသစ္စာဒါကြောင့်ပြည့်ပြည့်စုံစုံပြောရင်ဒုက္ခအရိယသစ္စာဒုက္ခသမုဒိယအရိယသစ္စာဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓဂါမိနိပရိပရအရိယသစ္စာလို့အရိယဆိုတဲ့စကားလုံးလေးပါရပါပါရမယ်အေးအရိယဆိုတဲ့စကားလုံးလေးပါရမယ်အရိယနဲ့သစ္စာနဲ့တွဲတော့အရိယသစ္စာဒုက္ခနဲ့တွဲတော့ဒုက္ခအရိယသစ္စာသမုဒိယနဲ့တွဲတော့ဒုက္ခသမုဒိယအရိယသစ္စာနိရောဓနဲ့တွဲတော့ဒုက္ခနိရောဓအရိယသစ္စာမဂ္ဂနဲ့တွဲတော့ဒုက္ခနိရောဓဂါမိနိပฏิပရအရိယသစ္စာလို့အရိယစကားလုံးလေးပါရတယ်ဗျာဟုတ်ပလားသို့တော့ဗုဒ္ဓဘာသာနယ်ပယ်ကတော့သစ္စာ၄ပါးလို့ပြောလိုက်ရင်ဒါကိုပဲတန့်ပြီးတော့သိနေကြတော့အဲ့ဒါအတွင်းရုံးလေးပြောဆိုခေါ်နေတဲ့စကားလုံးတွင်ကျဲနေလို့သိရတဲ့အသည်မျိုးတကယ်နိုင်နိုင်ချွတ်ချွတ်မှန်မှန်ကန်ကန်ဆိုရင်ဒုက္ခအရိယသစ္စာဒုက္ခသမုဒိယအရိယသစ္စာဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓကာမိနိပฏิပရအရိယသစ္စာနော်ဒီတော့အာယုန်တက်ချင်းနေနေတွက်ချင်းဤရှိပြဖြစ်တယ်လို့ဒီဝိပဿနာသမာဓိတ္တိရှိရင်အဲ့ဒီသစ္စာအရိယသစ္စာ၄ပါးသိဖို့ပဲတဲ့အယုံတက်ပြီးတော့မကြမီနေထွက်တယ်ဒီဝိပဿနာသမာဓိဋ္ဌိကိုရှုမှတ်ပွားများအားထုတ်လို့ရှိရင်တို့သူတော်ကောင်းများအတွက်မုတ်ချသစ္စာ၄ပါးသိဖို့ပါပဲအယုံတက်ပြီးနေမုတ်ချထွက်တယ်လို့ပဲဟောဒီဝိပဿနာသမာဓိဋ္ဌိရှိရင်သစ္စာ၄ပါးကိုသိဖို့ပဲသို့တော့အနီးနဲ့အဝေးအနည်းနဲ့အများအရင်နဲ့နောက်ဒါတော့ကွာမယ်ဒါကိုစွစွချုပ်လိုက်ရင်တရားအားထုတ်ရင်ဝိပဿနာသမာဓိဋ္ဌိတော့ဖြစ်ကြတာကြီးပါပဲဒါကြောင့်နိဗ္ဗာန်လက်မှတ်ရပြီးသားတရားအားထုတ်ဖို့ရင်ပါတော့အရင်နဲ့နောက်အနည်းနဲ့အဝေးအနည်းနဲ့အမြန်ဒါပဲဆက်လက်ပြီးတော့အထုတ်ရင်အဝတိဘောဓိတဲ့အဲ့ဒါအာသေမနပစ္စည်းတွေအနန္တရပစ္စည်းတွေတားပြီးတော့မဲ့ဖို့နိဗ္ဗာန်အမြန်ဆုံးအရင်ဆုံးဥစွာရောက်မှာပေါ့ဟုတ်လားမအားသေးဘူးမအားသေးဘူးနဲ့ဟုတ်လားအိမ်တော်သားမွေစီးပွားရေးနဲ့ဆိုဟိုးနောက်ဖြားကလိုက်ရမှာပေါ့ဒီတော့တို့ပရိသတ်တွေကအရင်ရောက်ချင်သလားနောက်မှရောက်ချင်သလားလိမ့်လိုက်စမ်းအရင်ရောက်ချင်းနဲ့ရင်ရောက်ချင်းနဲ့ပြီးတော့ပြောတိပြောညာနဲ့နော်တဏ္ဏမာမအားကောင်းမောင်းတာမှခရီးသွားတဲ့အခါအရင်ရောက်တယ်လို့ဝရိယမောင်းတာမှအစိုးဝရိယခဲစိတ်ဆွဲမှလင်ပြင်းမုံနှစ်သက်စိတ်ပြတ်မဝင်စိတ်လွင်ငိုက်ပွားယုံမာကင်းစင်ယောဂါလဲရှင်မြေအမှန်ပင်အတဝါဖြောင်းထောက်ရှောင်းနိဗ္ဗာန်ဝင်ဝရိယအကျိုးဘယ်နှမျိုးတော့ gain အဲ့ဒါပဲကိုစီးတဲ့မြင့်စကိုင်းမမန္တလေးမမသိဘူးဆိုတေချာလက်ချိုးဆုံးမပေါ့ဒီဟာတယ်လီဗီးရှင်းနဲ့တရားထယ်လီဗီးရှင်းနဲ့တရားဟောနေတာရုပ်မြင်သံကြားဟုတ်ပလား gain ဆိုဝရိယခဲစိတ်ဆွဲမှတ်လင်ပြင်းမုံနှစ်သက်စိတ်ပြတ်မဝင်ဘယ်နှလေးပါရထားပါလဲလေးပါရလေးမြန်မြန်ရအောင်ပြောရတာတိတ်ခွေကမဆောင်ဘူးဘယ်နှလေးပါရသွားပါလဲဆိုဝရိယခဲစိတ်ဆွဲမှတ်လင်ပြင်းမုံနှစ်သက်စိတ်ပြတ်မဝင်စိတ်လွင်ငိုက်ပွားယုံမာကင်းစင်ယောဂလည်းရှင်းမြဲအမှန်ပင်အသွားဖြောက်ထောက်ရှောင်းနိဗ္ဗာန်ဝင်ဘယ်နှကိုပါတော့အဲ့ဒါပဲဝရိယနဲ့နေလားငါလားကြိုးစားအတူရင်ပြင်းတာမဖြစ်လာဘူးတဲ့မုန်းတာမဖြစ်လာဘူးတဲ့စိတ်ပြက်တာမဖြစ်လာဘူးတဲ့ဟုတ်လားနှစ်သက်တာတွေလည်းဖြစ်ပေါ်မလာဘူးတဲ့စိတ်လွင်တာလည်းမဖြစ်ဘူးငိုက်တာလည်းမဖြစ်ဘူးတဲ့ဟောစိတ်လွင်တာယုံမာတာလည်းမဖြစ်ဘူးယောဂါလည်းပြောက်မယ်နိဗ္ဗာန်လည်းတောက်လျှောက်ရောက်အကျိုးဘယ်နှပါ့ဘုမလီ
ကွန်ပျူတာဆက်များရှိရင်လေဘုန်းကြီးကအဲ့ဒီကြော်ညာလေးတွေကိုကွန်ပျူတာနဲ့တောင်ရိုက်နေဝင်ငှချင်းလေးဝရိယအစွမ်းဘယ်နှပါ၉ပါဝရိယရဲ့ရလဝရိယရဲ့အကျိုးသွား၉ပါဒါကြောင့်ဝိရဏကာမံဝိရိယဝိရဏရဲ့ရင်တော့သူတို့ဤကာမံလောက်အားသည်ဝရိယဝရိယခေါ်သူများတဏှာကြီးထိုင်တဏှာကြီး15မိနစ်တဏှာကြီးဝဲ2နာရီအဲ့ဒါလိုကြိုးစားထိုင်မှဓမ္မဝရိယသယုတ်ပေါ်တော့မှာပေါ့အဲ့လိုဝရိယသယုတ်ပေါ်မှာလဲသင်္ကာရုပ္ပကညာကြတော့ရာရှိစွာလဲခိုင်မြဲသူတည်ရာလီသာ၍သိမ်မွေ့လေသည်အာယုန်တပပြန်သွားခြင်းသည်သင်္ခါရုညီမှုကုန်သောမည်လို့ဝိပဿနာညာရဲ့ခေါင်ထိတ်သင်္ကာရုပ္ပခာဆိုတဲ့မိတာနဲ့တိုင်းတဲ့အခါကြတော့အဲ့ဒီမှာတန်ငယ်နဲ့မတ်ကနဲ့ဆိုပြီးတော့မှသွားညီညွတ်မှာပေါ့ဟုတ်ပါလားတခါလာလဲဖောင်းပိန်မဲနော်တခါလာလဲဖောင်းပိန်မဲနော်မျောမျောချနေနော်ဘယ်တော့မှရမှာမဟုတ်ဘူးပို့သာကုန်ထမုံကင်းဟုံကင်းယောဂီသာလို့ဖြစ်သွားမှာမို့ကိုင်းတာတဲ့ဒီတော့အဲ့ဒီမှာသမ္မာဒိဋ္ဌိဆိုတော့ဝိပဿနာသမ္မာဒိဋ္ဌိတဲ့အဲ့ဒီဝိပဿနာသမ္မာဒိဋ္ဌိကိုထွတ်ထွတ်အထကရတိကများကပါပြောလေနာမရူပပရိကဟောသမ္မာဒိဋ္ဌိနာမတဲ့နာမရူပပရိကဟောနာယုတ်ကိုပိုင်းခြားယူခြင်းသည်တာမတ္တိနာမတာမတ္တိမိ။ဒါကြောင့်ရှုမှတ်တဲ့အချိန်ကာလဖောင်းနာကယုတ်တရားဖောင်းတယ်လို့မှတ်သိနေတာနန္တရား။ပိန်နာကယုတ်တရားပိန်တယ်လို့မှတ်သိနေတာနန္တရား။လန္နာကယုတ်တရားလန္နယ်လို့မှတ်သိနေတာကနန္တရားလို့။အဲ့ဒီလိုနာယမရှုမြောပြောနေပြစ်တော့ဖကနဲ့ပကနဲ့ကနေတာလို့ရှုကန်လေးနဲ့ရှုသိညာလေးနဲ့နောက်ခုနောက်ခုတွဲတွဲပြီးတော့ဖြစ်နေတယ်လို့အဲ့ဒီသိနေတာဟာဒါဟာယုတ်နံပိုင်းခြားသိတာ။ဒါပါပါလေ။ဒါကြောင့်နာမရူပပရိကဟောသမ္မာဒိဋ္ဌိနာမနာမရူပဝါဟောဌာနသမ္မာဒိဋ္ဌိနာမယုတ်နာယုတ်ယုတ်ချင်းနာနာချင်းယုတ်နာယုတ်နာချင်းပိုင်းခြားသိတယ်အဲ့ဒါဟာဝိပဿနာသမ္မာဒိဋ္ဌိပါပဲတဲ့အဲ့ဒီဝိပဿနာသမ္မာဒိဋ္ဌိရှိသူကခုနကအာယုန်တချင်းဒီနေထွက်ချင်းဤမုတ်ချာရှေပြင်းဖြစ်တယ်လို့ဒီလိုသာယုတ်နာနှစ်ပါးပိုင်းခြားသိတယ်ဝိပဿနာသမ္မာဒိဋ္ဌိအမြင်မှန်ရရင်အဲ့ဒီယောဂီကသစ္စာ၄ပါးသိဖို့ပါပဲဟုတ်ပါလားဣဒံသရုံနာဘိကဝေအရိယသစ္စာနာယထာဘုတာအတ္တသနာနနိဗောဓာအပတိဝေဒဧဝမိရန္တိကမတရံတန္တဝိတံသန္တရိတံတုံမကင်းစေဝမမင်္စာဘုရားကချက်သားတော်တဲ့ဒီဝိပဿနာသမ္မာဒိဋ္ဌိရှေသွားရှိပြီးတကလာသစ္စာလေးပါမသိကြလို့သင်တို့ရောငါပပဝသံတရာမှာပင်မန်းရှိကြလာခဲ့ရလေပြီဟုတ်ပါလားအေးဒါကြောင့်သဒ္ဒနာရိယသစ္စာနံယထာဘုဒ္ဓအတ္တနာပုဏ္ဏပုဏ္ဏသံသရဏိတတသံသရသာဂရေတတတတဝတို့သည်သဒ္ဒနာရိယသစ္စာနံယခုနှင့်ငါပြောကြလေးပါးသောရိယသစ္စာတရားတို့ကိုယထာဘုဒ္ဓဟုတ်တိုင်းမှစွာပါရှိကိုရှိတိုင်းအတ္တနာမမြာချင်းကြောင့်သံသရသာဂရေသံသရာဓိဟုသောခန္ဓာယရဏဓာတ်တို့ဤမပြဖြစ်ရသမုဒ္ဒရာကြီးရဲ၌တန္တရန္ဒီလူလာတုံခေါမိမိတို့ရည်ရွယ်ချက်မရောက်ဖဲပင်မှန်းကြီးစွာသွားရောက်လှဲ့လဲကြရလေကုန်သတည်းသစ္စာမသိတ္တိမကွာပုဂ္ဂိုလ်မာလင်းလူမာဆက်ကြနတ်မတကြမူပြပြမှာဖြစ်တုံမာလဲခန္ဓာပြုကွဲကုသိုလ်ဆဲကရောက်မြင်မှန်စွာပဲလေးပါသစ္စာမပြင်းလူမင်းဖြစ်တော်လဲတံပိုးမရှိသေးဘူး။နတ်မင်းဖြစ်ရင်လည်းပဲဗြဟ္မာမင်းဖြစ်ရင်လည်းပဲ။ဘာကြောင့်တော့ခန္ဓာနာဥပါဒောဒုက္ခံနဲ့ခန္ဓာဖြစ်လာရင်ရှင်ရဲပဲ။လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ဗြဟ္မာပဲဖြစ်ဖြစ်ယုံနာနှစ်ပါးသုံးမောင်ယုတ်ကြည့်ပဲနာကြည့်ပဲအသီးသီးပိုက်ချတည်နေတဲ့တွက်တာကြောင့်ခန္ဓာရှိရင်ရှင်ရဲ။ခန္ဓာရှိရင်ရောင်မြန်မြန်ခန္ဓာနာနှုတ်ပါဒောဒုက္ခံခန္ဓာမရှိမှချမ်းသာမယ်။ဘာမှချမ်းသာဒါကြောင့်ဘုန်းကြီးတို့ကဒီခန္ဓာစွန့်နိုင်အောင်ဆိုပြီးတော့ကြိုးစားရတာဝိပဿနာအာထုတ်တယ်အာထုတ်တယ်ဆိုတာတခြားမဟုတ်ဘူးခန္ဓာကိုအပြစ်ရှာတာဝိပဿနာအာထုတ်တယ်ဆိုတာဗါလေခန္ဓာကိုအပြစ်ရှာအေးအဲ့ဒါမှဗျာဟောဒါလို့မှအပြစ်မမြင်ပါတဲ့အပြစ်မမြင်အနှစ်ထင်ကြီးချစ်ချင်တာလေဒီစိတ်ဒီစိတ်ကိုယ်ခန္ဓာလဲကိုကြည့်လေရေမိုးချိုးတဏ္ဍာပန်းပန်းလေးလိမ့်ဝိုးစားတည်တည်လွင်လွင်ပြောင်ပြောင်လေးမြောင်ဝှထားရင်ကိုယ့်ကိုယ်ကိုယ်လည်းဟုတ်တယ်ထင်တာပဲသူများကလည်းဟုတ်တယ်ထင်တာပဲဒါပေမဲ့တကယ်တမ်းတတိတိယူကြနေတဲ့ခန္ဓာကြီးဟာခြေလိုက်အကောင်းနေလားအဆိုးနေလားယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်တေယုတ်ကလာပုံနာမွတ်စလင်မန်ဇလန်ဂရိဇာမေရိကယူရီယာဒီယိုကမောရီယာလာအိုဂျပန်နီပေါ်ပြင်းတဲ့အင်္ဂလာရှာပရိကဥရောပမောချာဗျာဟုတ်ပလားအေးအရှာပရိကဥရောပအမေရိကရှန်ကချင်ကရင်ကရင်မွန်ရခိုင်မြန်မာတခုလတလင်းကွာမဟုတ်ဆုံးမအပြူကြီးဘသူခန္ဓာကယူကြလာလားအကောင်းရဲ့လို့ရှိရမျက်စိကထွက်တော်ပါတော့မျက်ရည်နဲ့မျက်ချေး
မြက်ဖြုတ်လိုက်ရင်ချီနေသေးသေးနဲ့ချီနားထောင်ကောင်းအောင်လို့ကတော့ရယုစလွန်မွန်တွန်ကြီးဖြစ်သွားမှာစို့လို့ကဲနှာခေါင်းကထွက်တော့ရပါပါလေချီနေသေးသေးနဲ့ချီနားကထွက်တော့ရအဲတကူလုံးထွက်ချင်ရကထွက်ဗျာဒါနဲ့ဒါပဲမဟုတ်လားအဲ့ဒါကိုဘုန်းကြီးတို့ကအကောင့်ထင်ပြီးတော့ခொနကရေမိုးချိုးတဏ္ဍခပမန်လေးနေဝကောင်းစလလေးနဲ့ဆိုရင်ကိုကိုကိုလည်းဟုတ်တယ်ထင်တာပဲသူများကလည်းဟုတ်တယ်ထင်နေတာပဲကိုင်းရှိပါစေတော့ဗျာဒါကြောင့်ဘုန်းကြီးတို့ကတော့မတို့ခန္ဓာရရင်ဆင်းရဲလားချမ်းသာဆင်းရဲပါဆင်းရဲဗျာအဲ့ဒါကိုဘုန်းကြီးတို့နာမရူပပရိစ္ဆေဒကျမ်းကဘာပြောလဲဩကိသတိယထာဒိသောပုရေခတဝါတထာရုဏဝိပဒနာပုရေခတဝါမကဓမ္မောပဝတ္တိအရိသောနေမင်းသည်ဩကိသတိအရုဏအရုံကိုပုရေခတဝါရှိသွားပြု၍ဩကိသတိယထာတက်ရောက်ထွန်းလင်းထွက်ပေါ်လာတဲ့ကဲ့သို့တထာထိုနိမချာလာတူစွာယောဂီနောယောဂီပုဂ္ဂိုလ်အဝါယောဂီပုဂ္ဂိုလ်မသမ္မာဒိဋ္ဌိဝိပဿနာဝိပဿနာဆိုတဲ့သမ္မာဒိဋ္ဌိကိုပုရိခတ္တဝါရှေသွားပြုပြီးမှမဂ္ဂဓမ္မောမဉ္ဇဉ်မဂ္ဂသစ္စာပြီးဘုဟုတ္တတိဖြစ်ပေါ်၍လာလေတော့၏တဲ့ဟောအာယုံယောင်ကိုရှေသွားပြုပြီးတော့နေထွက်သလိုတို့ယောဂီပုဂ္ဂိုလ်မှာလည်းဝိပဿနာသမ္မာဒိဋ္ဌိရှေသွားရှိပြီးမှမဂ္ဂသစ္စာဆိုတာသိရတယ်ဟုတ်ပါလားအေးဒီတော့ဝိပဿနာနဲ့မဲ့နဲ့ဝိပဿနာဟာဘာနဲ့လန္တန်တူတယ်လန္တန်နဲ့တူလန္တန်သည်အဖျားဘာကအသွာအဖျားကဘာလဲအရင်ပိုင်းကအယုအဲ့ဒီလန္တန်ကိုကင်တော့အသွာကိုကင်တယ်လားအယုကိုကင်တယ်ထိုးလိုက်ထောက်လိုက်တော့အယုကစူးတာလားအသွာကစူးတာလားအယုကဝိပဿနာအသွာကမဲ့ဝိပဿနာနဲ့မဲ့ဆိုတာအရင်နဲ့အဖျားအနုနဲ့အရင်ပဲကွာခွဲလို့မရဘူးမနန်းစိုးနဲ့မနန်းဆန်လို့အခုတော့ဗါတဲ့အီအီငိမ့်နဲ့အီအီငိမ့်လို့ဘောလားတရွဲနဲ့ထွက်လာတာအနုနဲ့အရင်နဲ့အဖြာဒါပဲกว่าတယ်ဟုတ်ပလားဒီတော့ဘုန်းကြီးတို့တရားတော်များလောကယာရုအနာစိတ်တင်ရှိတဲ့ပုံကိုယ်တွေထွက်သွားတော့ရှေးကအစကွန်နဲ့ဗာနဲ့ညာနဲ့မသွားဘူးလားအဲလမ်းရှင်းတာကအဲ့ဒီပုံကိုယ်တွေကရှင်းတာဘယင်တို့ဝန်ကြီးဝန်ကလေးတို့ဆိုတာသူတို့ရှင်းနေတဲ့လမ်းမှာနောက်ကထွက်တာဒါကြောင့်ကိလေသာကိုတတ်ရတာကဝိပဿနာကိလေသာကိုပယ်တာကဗာလေအေးဝိပဿနာနာမခန္ဓာကမဲ့နာမခန္ဓာကဘာလဲဒါကိုဘုန်းကြီးတို့သိထားရမယ်အဲ့တော့ကဟိုတစ်ဖက်လောက်ရှိတဲ့သစ်ပင်ကြီးလွှတ်နဲ့တိုက်တယ်ဆိုပါစို့နော်တစ်ချက်ထဲနဲ့ပြတ်ဘူးဒါကြောင့်မက္ခပညာသကိမတာတဲ့မက္ခပညာမဲ့သောအဘိညာဉ်သောကိုသကိတချင်းမတာမတာနိတိယကုန်ပြီတဲ့မဲ့သောဘိညာဉ်သောတော့တစ်ချိန်မဲ့ကြရတယ်တစ်ချိန်နဲ့နှစ်ခါဘယ်တော့မှဖြေထုံးစားမရှိဘူးဒီတော့တစ်ဖက်လောက်ရှိတဲ့ဘဝသံဃာကဘာလာဇန်းကပါလာတဲ့ကိလေသာသစ်တုံးကြီးကိုတစ်ချက်ထဲနဲ့တိုက်လို့မပြတ်တော့ဝိပဿနာကိုအခုခေါ်ရတယ်။ဘာကိုအခုခေါ်ရ?အဝိပေါ်ရပေါ်ရပဿနာရှုတာ။ပေါ်ရပေါ်ရရှုတာဘာလဲ?ဝိပဿနာဆိုတာပေါ်ရပေါ်ရရှုတာပေါ်ရပေါ်ရရှုတာဘာလဲ?အေးဝိပဿနာဗျ။အဲ့ဒီဝိပဿနာကိုခေါ်ရ။ဒါကြောင့်လွှာကြီးနဲ့တိုက်တဲ့တကောရွှီရွှန်းရွှီရွှန်းနဲ့ရော့ရော့ပေါ်ပေါ်တိုက်ရသလားအာခေါင်းမောင်းတန်တိုက်ရလား?မာဆယ်ဒီကြွတောင်းနေထားလောင်းတော့ခဏရှီဆွမ်းရှီဆွမ်းနဲ့အားပါရတိုက်မှအပြက်ကမြန်တာဒါကြောင့်တို့တကားတော့မတ်တယ်လေဝရိယအားကောင်းကောင်းနဲ့အားထုံမှအောင်းနေပိန်းနေအောင်းနေပိန်းနေစိတ်ကလွင့်သွားလာပြီးတော့မှပေါင်းနေဖိန်းနေအဲဟုတ်ပေါင်းပေါင်းနေပိန်းနေနဲ့ရော့ရော့ပေါ့ပေါ့လို့ရပါမလားအဲလွှာကအဲ့ဒီမှာအားကောင်းမောင်းတန်တိုက်မှမြန်မြန်ပြတ်တာပြင်းမှုပြင်းရလို့မရဘူးရပါမလားဒါကြောင့်နင်လားဟဲ့ဝေဒနာငါလားဟဲ့ယောဂီအဲ့ဒီလူကိုမှတ်မှာနော်ကောင်းပြီအဲ့လိုမှတ်တော့ဘုန်းကြီးတို့ပြိဿာလွှားဇွဲကလေးနဲ့ထီစဲမှသာလင်လွှားမုံကြပါတယ်ဟုတ်ရလားဒီဘက်လွန်ပြီးသားလွှားဇွဲကလွှားမုံကိုကြစေသလားမကြဘူးဟိုဘက်ကလွှားသစ်တုံးစီမရောက်တဲ့လွှားဇွဲကရောပြတ်ရလားဘယ်ခါမှပြတ်တော့လွှားဇွဲနဲ့ဘုရားမုန်ကင်းပြောက်သည်မမြဲဆင်းရဲသဘောပဲညာတဲ့ရှင်တော်သည်အဲ့ဒါပဲဒါကြောင့်ဖြစ်ခိုက်ဖြစ်ခိုက်ကလေးရှုမှမှရုပ်သဘာဝနာငိုရှုရင်လေနာသဘာဝအမှန်သိတော့မှာပေါ့ဗျဟုတ်ပလားအေးဒါကြောင့်အဲ့ဒီမှာဘုန်းကြီးတို့အခုဘဝတန်နေရဆင်းရဲဒုက္ခသစ္စာလေးပါမသိလို့ပါပါလိမ့်မြာอ
ဆင်းရဲတာရှိဖြစ်နေကြရတာသစ္စာလေးပါမသိလို့ဘာမသိလို့လဲအဲ့ဒီသစ္စာလေးပါမသိအောင်ကလည်းဘုန်းကြီးတို့တရားတော်မှာများသိပါတယ်အဝိဇ္ဇာနိဥတာတဲ့အဝိဇ္ဇာကဖုံးလွှမ်းထားလို့ဟုတ်ပလားအဲ့ဒီအဝိဇ္ဇာကဖုံးလွှမ်းထားတော့ဘာနဲ့အလားတဏတူတယ်မှောင်ကြီးကြတာနဲ့မှောင်ကြီးကြနေရင်ဘုန်းကြီးတို့တရားတော်မှာများသွားနေကြလာနေကြဖြစ်ပေမဲ့လို့မြင်နေကြအုတ်တိုင်နေသင်္ကုတ်တွေကသစီလူလူတရေလူလူထင်မလာဘူးလားအဲ့ဒါအမှောင်ရောက်ဘာကြောင့်နော်အလုံးလုံးမယွတ်မယဲပဲနဲ့ကြောက်ရွံ့နေစိတ်ဓာတ်ကြီးဖြစ်လာအဲ့လိုပဲအဝိဇ္ဇာကဖုံးလွှမ်းလိုက်ရင်ဩဇာတိကိုလည်းအကောင့်ထင်ဇရာကိုလည်းဗျာတိကိုလည်းမရဏကိုလည်းအဲ့ဒါပဲဒါကြောင့်ဇာတသမရဏဟောတိဇာတောဒုက္ခနိဘုတ္တိဘာထံဝရံပရိကလေသာတသမဇာတိနရောစယေဇာတသပတိတနိနိလာသောပုဂ္ဂိုလ်အမရဏသေးခြင်းဖြင့်ဟောတိဖြစ်ဇာတောပဏိသနေနေလာသောပုဂ္ဂိုလ်သည်ဒုက္ခဆင်းရဲမြုပ်မြုပ်ကိုဖုသတိတွေ့ထိခံစားရ၏ဗတ္တံနောင်ဖွဲ့ခြင်း၎င်းဝရံသပြခံရခြင်း၎င်းပရိကလေသံစိတ်ပူစိတ်နောက်အငြိအကျေး၎င်းဖုသတိတွေ့ထိရ၏တသမာထို့ကြောင့်ဇာတိအဝိဇ္ဇာဖုံးလွှမ်းမိတကားလားလူဘဝထံဘဝပြမဘဝခန္ဓာရတဲ့အရင်ကဇာတိဆိုတဲ့တရားကိုနာရောစေကောင်းစွာမှတ်၍ကောင်းစွာမသွေးမချစ်မနစ်သက်ဖက်ပြစ်ခွာစွန့်ပြေးရပေသတည်း။ဩဇာတိဖြစ်လာတဲ့အခါဇရာဆိုတဲ့ဥချင်းညင်းလို့ရသေးလား။ပဋိသင်္ဍနေဘဝခန္ဓာထူထောင်လာရင်အဥချင်းကိုလည်းညင်းလို့မရဘူး။နာချင်းကိုရော။သိချင်းကိုရော။ရတော့ဘူး။ဘယ်လိုရှောင်လို့ရှားလို့မှမရတော့ဘူး။ရသေးရဲ့လားအေးဒါကြောင့်မြတ်စွာဘုရားကိုရမကြီးကဒီစာတိကိုနှစ်သက်ရမှလားမနှစ်သက်ရဘူးလားရွှေပစငွေပစဗရမယပစအဲ့ဒီစကလုံးလေးတွေရွှေချဖန်မှုတွေထက်ပြီးတော့ဖရာလူစီအားကောင်းတယ်ပြီးတော့လူတားပြီးတော့ဗါတဲ့ဘဲဘဲကတဲ့စုချင်ညာဘဲကတဲ့လဲဝင်ပါသေးတယ်ဟောဒီစာတိပြန်တောင်းတနေတာမြေနာမြင့်ချေခင်မာတိတန်ကြသနာပါတိဇောတိကသတိလာမေနကပုံနာကကောလီယာတို့ပဲသောဘေးဝေမကုံလူရေမကန်ရှင်သာရိပုတ္တရာလူလည်းညာမညာကြည့်ပါခြေရှင်မောက်ကလန်လူလည်းတကောဣတိပါကြည့်ပါခြေရှင်ကစီလူလည်းလှပါခြေဖြူဇရာတော်လူလည်းချောပါခြေဟောပြီးတော့ဇာတိကြီးပြန်ပြန်တောင်းတနေဘာကြီးတောင်းတနေတော့အေးဇာတိကြီးပဲဘုန်းကြီးတို့တရားတော်မှာများတောင်းတနေကြတာလေကိုအမားလေးကိုမြင်ကြဖို့ဘုရားကတော့ဇာတိမနှစ်သက်ရဘူးသောသစ္စာလေးပါတရားမမြင်တရားမမြင်လူငါစာသာလူငါစာသာရချပုံတွင်သန္တာမြေကျော့စုံမျောကပင်ပင်မလဒုက္ခဆုံးလို့ပင်အဲ့ဒါကြည့်ဇာတိလက်ချက်ပင်ဧဒါကြောင့်နောက်တခါပဋိသန္ဓေမနေရစေတတိလို့အဲ့ဒါလို့ကိုဘုန်းကြီးတို့စက္ကန့်ပိတ်ပြီးတကားလားစက္ကန့်ပိတ်ပြီးတော့ကြိုးစားပွားများအထုတ်ကြရမှာဟုတ်ပလားဂိုင်းတာပြင်ကောင်းပြီခုနကသဘောလေးပြန်ပြောရအာယုန်တချင်းသည်နေထွက်ချင်းအရှိပြဖြစ်တယ်ဝိပဿနာသမာဓိတည်းသွားတဲ့အခါလာတဲ့အခါစားတဲ့အခါတောက်တဲ့အခါဝါတဲ့အခါမြိုတဲ့အခါမှာရှုတိုင်းမတန်ရှုမတန်တခုစီတခုစီလို့ယုံနာနှစ်ပါးပိုင်းချံသိရင်ဝိပဿနာသမာဓိဋ္ဌိအဲ့ဒီဝိပဿနာသမာဓိဋ္ဌိရှိရင်သစ္စာလေးပါသိဖို့ပါပဲတဲ့နော်ဒီတဏှာနဲ့ဘုရားဟောတာမဟုတ်ဘူးတို့ဓာရုခဏဥပမာသုတ်တန်ကြီးတစ်တုံးကြီးမျောလာတဲ့ဥပမာနော်ခင်ဗျာမြေကျောင်းမှာတစ်တုံးကြီးမျောလာရှင်းသားတို့တဲ့အဲ့ဒီတစ်တုံးကြီးဟာဒီကံလည်းမတင်ဟုတ်ကံလည်းမတင်လဲတွင်လည်းမမျောလှိုင်းပုံလည်းမတင်လူလင်းမဆက်နတ်မဆက်နဲ့တွင်းအဲဝဲလည်းမဆုပ်တွင်းမပုတ်ကသမုဒ္ဒရာရောက်လိမ့်သာဒီတဲ့ဘာကြောင့်လို့ခင်ဗျာမြည်ရည်သည်သမုဒ္ဒရာရည်နဲ့အစီတာပိတ်ပဲနောက်ချက်မရှိပဲတဆတ်ချက်ဆက်ဆက်နေလို့ပါပဲတဲ့ခေါင်းကအကြောင်းရှင်မျိုးသားလွတ်ရင်ဟောဒီတဲ့တုံးကြီးမုတ်ချပဲရောက်သမုဒ္ဒရာတဲ့ရောက်မယ်လို့ချစ်သားတို့တထွေမှာလဲပဲတဲ့ဟောဝိပဿနာသမာဓိတိကတဲ့တုံးကြီးပဲအဲ့ဒီဝိပဿနာသမာဓိတိကိုဖိဖိစီစီနဲ့ခေါင်းကအဲလူဆက်ခြင်းနတ်ခြင်းဟိုဘက်ကဒီဘက်ကတင်းချင်းဆိုတာမရှိဘူးပါဆိုရင်သူဒီမုတ်ခွန်မုတ်ချနိဗ္ဗာန်ရောက်မှာပါပဲခင်ဗျာမြည်ရည်သည်သမုဒ္ဒရာရည်နဲ့တစ်ဆက်တည်းဖြစ်တယ်လို့တဲ့ဝိပဿနာသမာဓိတိကနိဗ္ဗာန်နဲ့တကြောတည်းဖြစ်နေပါတယ်တဲ့အဲ့ဒီမှာလည်းဘုရားဟောတာဒါပဲလားတိပင်းလည်းအများကြီးဟောတာဂိုင်းတော်ပြီဒါကြောင့်ဘုန်းကြီးတို့တရားတော်မှာလင်္ကာလေးဆိုပြီးတော့ရှင်းရအရှိအယကရောင်နီလာနေဝန်ထွက်ဖို့ရှိပြီပါ
ယုံနာခန္ဓာသမ္မာဆွဲသမ္မာဒိဋ္ဌိခေါ်ဖို့ပဲသမ္မာဒိဋ္ဌိခေါ်ဖို့ပဲဒါကအခြေခံကရောင်းကလေးအရှိကအာယုံလာရင်မုတ်ချနေတွေ့ချင်းရှိပြီဖြစ်တယ်လို့ယုံနာနှစ်ပါးပိုင်းခြားသိတဲ့တို့သူတော်ရှင်တွေလည်းပဲသစ္စာလေးပါးသိဖို့ပါပဲသစ္စာလေးပါးသိခြင်းနည်းဟူသောဤထွက်ဖို့ပါပဲတဲ့သို့အရှိယကယောင်နီလာနေဝံထွက်ဖို့ရှိပြီပါယုံနာနှစ်ဖြာသမ္မာယုံနာခန္ဓာသမ္မာဆွဲလေးပွင့်သစ္စာပံဖို့ပဲယုံနာနှစုသိပေမူသမ္မာဒိဋ္ဌိခေါ်လောက်သူငါးစုခန္ဓာစစ်စင်နှွဲလက္ခဏာအောင်လံတဝဲဝဲဩယုံနာနှစုသိပေမူသမ္မာဒိဋ္ဌိခေါ်လောက်သူတဲ့ပထမယုံနာသိသွားတယ်တဲ့အဲ့လိုတွင်သူဝိပဿနာသမ္မာဒိဋ္ဌိရှိသွားပြီတဲ့အလိုဝိပဿနာသမာဓိတည်းရှိသွားတော့ငါးစုခန္ဓာစစ်စင်နှွဲလက္ခဏာအောင်လံတဝဲဝဲခန္ဓာဘယ်နှပါးပါးတွေပါလေယူပဲခန္ဓာဝေဒနဲ့ခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာရူပကဖောက်ပြန်လာတော့ယုတ်ခန္ဓာကအစုအပေါင်းဟုတ်လားဖောက်ပြန်နေဆိုတာဘာလို့အရင်နဲ့မတူတာပဲဟုတ်လားကျွတိုင်းမတိုင်းကြွာတာလေးနဲ့လန်းနာလေးလန်းနာလေးနဲ့ခြတာလေးတူရလားအဲ့ဒါကိုဘုန်းကြီးတို့စူးဆိုင်စူးဆိုင်မှတ်သွားရင်ဒီသဘောမသိကျင်လို့ရပါဦးမလားမရဘူးမောင်ကြီးနဲ့မဲမငရုတ်သီးဆွဲစားမစဖက်နေလို့မရဘူးအဲ့ဒီအတိုင်းပဲဖြစ်တိုင်းဖြစ်တိုင်းသာယုံနာနာရှုမှပွားရင်ပြင်မဟုတ်ကြဒီယုံနာနှစ်ပါးကတော့ပွန်းပြတ်တော့ပြတ်တယ်ဘယ်လိုပါလဲပွန်းပြတ်ပြတ်မယ်ဘယ်လိုပါလဲအဲဘုန်းကြီးတို့တရားဓမ္မမြတ်ပေါ်လွင်အောင်ပြောရင်ဘုန်းကြီးလူတွေတက်ခုတ်တယ်လို့ပေါ့သုံးလက်တလက်တော့ပေးဦးမှာတရားဓမ္မတွေရေကနာကနာဖိဖိတွဲနေလို့မဖြစ်ဘူးဘုန်းကြီးလူတွေတက်ခုတ်တယ်လို့ပဲဘယ်လိုပါလဲဘုန်းကြီးဆိုတာဘာမှတကယ်တမ်းတော့လောက်တတ်တာ gain တတ်တာမို့သူများချက်တာရင်ပေါ်တယ်ငန်တယ်လေးတယ်ဘူးသီးတောင်ကောင်းအောင်ပြုတ်နိုင်တာမဟုတ်ဘူးအေးအဲ့ဒါနဲ့လူထွက်ရောလူထွက်တော့အတတ်ပညာမရှိဘူးဆိုပြီးတော့သူ၏ဝန်ထမ်းဖြစ်ရတော့မယ်ဆိုတော့ gain အရင်မဆိုင်လီတူးလိုက်ချက်ပြီးတကားတယ်ပဲ၃နှစ်၃မောင်ပေါ့ဗျာအဲ၄၃စသည်ပေါ့လေအဲ့ဒီအသားကြီးကိုသူတက်ခုတ်လုံနေကမကြဓာချက်ကမမှန်မမှန်တော့ထိုးဝါးတက်မဖြစ်တော့မဖြစ်တော့မလျှော့ဘူးအဟင်းဟိုကြီးချက်တဲ့ရောင်းမကြီးတော့ဖြစ်အောင်သူဆက်ခုတ်တယ်ဒါပေမဲ့ဓာချက်ကမမှန်တော့ဖြစ်သေးတယ်အဲဒါနဲ့လည်းနောက်ပဲလော်လော်တာတို့ထမင်းဝမွေးတဲ့ရောင်းမဖြစ်အောင်ဆိုပြီးလှုပ်တော့ဩအမြင်မတော်ဘူးအဲ့ဒါနဲ့ရှက်ရှက်နဲ့ဆိုပြီးအဝေးလွှဲပြီးဟွီးဖတ်နောက်ဆုံးကြလက်ချင်းပုတ်ပြီးဘုန်းကြီးလူတော်ကဖူးဖတ်တော့ဖြစ်သေးတယ်လို့ဆိုတာအခုလည်းတွင်ယောဂီတွေတကယ်တမ်းသာသွားရင်လာရင်စိုင်းရင်တောင်းရင်စူးစူးဆိုင်တဲ့တာမှတ်ရင်ဖူးဖတ်တော့ဖြစ်ပါတယ်ဝိပဿနာသမာဓိတွေမဖြစ်ပေဘူးလားဖြစ်ပါတယ်စူးဆိုင်တာမှတ်ကြည့်ပါအေးကန်ရှိစီပြဒါကြောင့်ယုတ်နာနှစုသိပေမူသမာဓိတွေခေါ်လောက်သူငါးစုခန္ဓာစစ်စင်နွဲတော့တစ်ချက်မှတ်ရင်ခန္ဓာ၅ပါးလုံးပါဖောင်းတယ်လို့မှရင်ဖောင်းတာပိညာကယုတ်တရားဖောင်းလို့ကောင်းတာမကောင်းတာဝေဒနာဖောင်းတဲ့ပိညာမှတ်နေတာသိညာအဖောင်းပိညာကြောင့်ညာဆက်ပြုတ်ပြင်းနေတာကသင်္ခါရဖောင်းတဲ့ပိညာလို့သိနေတာကဝိညာဉ်ခန္ဓာ၅ပါးဒူသွားရင်အရိပ်ပါတယ်လို့ပဲဒီခန္ဓာ၅ပါးကသဘောတတ္တိနေရပြီးဧကောပါရိကဏိရာဣကဏိတရားသာဟုတ်ဒီနောတဲ့ဟောစေတသိက်တို့မြည်သည်စိတ်နဲ့အတူတူကဟောဖြစ်တယ်အဲ့ဒီစေတသိက်နဲ့စိတ်ဆိုတာယုတ်ကိုမှီပြီးတော့ဖြစ်ရတဲ့အတွက်ဒါကြောင့်ဖောင်းတာပိညာကယုတ်တရားအဲ့ဒီယုတ်တရားဖြစ်လာရင်ပင်စောကာရဆိုတဲ့ခန္ဓာ၅ပါးရတဲ့ပုံသားတွေမှာတဲ့ဟောဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတာမုတ်ချပါလာရပါတယ်ဟုတ်ပလားဒါကြောင့်ねယုတ်နာနဲ့သူသိပဲမူတမ္မာဒိဋ္ဌိခေါ်လာသူ၅ခုခန္ဓာရှစ်ရှင်တွေအဲ့ဒီခန္ဓာ၅ပါးကရှင်းမြည်ပြင်းနဲ့တူတယ်မနဲ့တူတယ်အေးရှင်းမြည်ပြင်းဆိုတာကတော့သူ့ဘိုင်းကိုယ်ဘိုင်းလက်နဲ့ခင်ရမိချောက်စသည်တွေနဲ့တိုက်ကြခိုက်ကြပြစ်ကြခတ်ကြတာပဲမဟုတ်လားအေးဒီတော့ဘုန်းကြီးတို့ကခန္ဓာ၅ပါးကိုယံသူပဲဆိုတာပါမသွားအောင်ကိလေသာကယံသူပေါ့ဗျာကိလေသာကသူ့ဘက်ကဘယ်လောက်ရှိတော့1500ဒီဘက်ကဘယ်လောက်ဒီဘက်ကယောဂီလေးတယောက်တည်းဒီဘက်ကပါဒီတော့မနိုင်တော့အခုခေါ်တန်းပေါ့မနိုင်တော့ဘာလို့ ਆ အခုခေါ်တန်းဒါကြောင့်အာ
ခုနကယုံနာနှစုတိဘေမုသမာဓိတိခေါ်လောက်သူ၅စုခန္ဓာစစ်စင်တွေလက္ခဏာအောင်လာတဝဲဝဲတဲ့ဘုန်းကြီးတို့ကဘူ၅ပါးစစ်ကုခေါ်မယ်။ဘာစစ်ကုခေါ်မလဲ၅ပါးပါ။ဘာတွေပါလဲ။ဘူကြီးရဲ့ဘူကလေးရဲ့ဘူလတ်ရဲ့လို့သွားမလုံးနဲ့ဘူကလေးပြီးရင်ဟိုဘက်ဖြာပုံသွားရတော့မယ်။နော်သာဓာဘူဝရိယဘူသတိဘူသမာဓိဘူပညာဘူသာဓာယုံကြည်ကြည်အတ်အသက်ကြည်ကြည်အရေးဆုံးအဆုတ်ပွားကငွေတွေးရင်တရာကြားတွေးရင်ခလုတ်ငုတ်တွေးရင်သင်းမြူဆူးတွေးရင်ကမလာဆိုပြီးတော့အဲ့ဒါလိုယုံကြည်ကြည်ဘုရားဆိုင်တော်ရိယာသူတော်ကောင်းတို့ထွင်ထားတဲ့ဝိပဿနာလမ်းမကိုရေးရေးကြီးရှောက်ရမှန်ရလားသာဓာဝိရိယကျွတ်ကျွတ်စားစားအတ်အသက်ကြည်ကြည်အရေးဆုံးအရေးဆုံးအဆုတ်ကွဲခွဲဟုတ်မလားအေးမြတ်စွာဘုရားကအဲဒီဝရိယအင်္ဂါ၄ပါးပြောထားတဲ့စတ္တာရိဝိင္ဃာနိတ္တသသနာရုဏောဝသိန္ဒနာမထိတမန္တလောဟိတသုတ်တနာအယုရဲ့အကျော်ရဲ့အကြီးရဲ့အကြမ်းမစီအသွေးသားကြီးခန်းချောက်သွားပဲစီလို့အဲ့ဒီလိုကိုပြောထားတာဆွတ်ဆွတ်ရွတ်ရွတ်လုံမာလဲရွတ်ရွတ်ချွန်ချွန်လုံမာလဲအောင်းအောင်းမြင်းမြင်းဖြစ်တာမဟုတ်လားအရင်နဲ့တော့အမြတ်နဲ့တာပေါ့အဖိုးနဲ့တော့ဥခွဲရတာပေါ့အဖိုးများမှာတကူထွားမှာမို့ဟုတ်တယ်မို့လားဒါကြောင့်နင်လားငါလားကြိုးစားပြီးတော့တက်တက်ကြွကြွနဲ့အထုံရတယ်တဲ့ဟုတ်ကဲရှိစီဒီတော့အဲ့ဒီလိုဝရိယဘူကိုလည်းပဲဝရိယနဲ့လည်းတင်းတင်းကြပ်ကြပ်အားထုတ်ရမယ်တတိတဲ့တတိကဘုန်းကြီးတို့လက်ငါးချောင်းလက်ကလေးကတတိပဲနော်တတိဆိုတာလက်ကလေးနဲ့တူတယ်အဲလက်မကပညာလက်သန်းကအဲလက်မကတတ္တာလက်သန်းကပညာလက်ညိုးကဝရိယလက်တိကျွက်ကသမာဓိဟုတ်ကိုယ်လိုက်မလှဘူးလားလာတယ်သူကလေးနဲ့သူညီးနေတာလက်ကလေးကအလဲကောင်းကဟေးတတနဲ့ပညာအသာမရှိကြသေးနဲ့ကွာဝိရိယနဲ့သမာဓိအသာမရှိကြသေးနဲ့တတိကချိန်ဝင်ညာပမာထားပြီးတော့မှဟိုဘက်လည်းမဆောင်ဒီဘက်လည်းမဆောင်တတိလေးကထိမ့်ထိမ့်ထိမ့်နေပြီးတော့အာထုရဒါကြောင့်တတိကအဲ့ဒါစောစောမြဲမြဲအာထုရမယ်နော်သမာဓိကလည်းတီးတီးကြီးကြီးအာထုရမယ်ပညာကလည်းမှန်မှန်ကန်ကန်အာထုရမယ်ဟုတ်ပါလားဒီတော့သာရကယုံကြည်ဝိရိယကကျူးစားသာသတိကမမကံကသမာဓိကဒီဒီကြီးကြီးပညာကအဲ့ဒါဘုန်းကြီးတို့စူးစူးဆိုင်တဲ့အာထုံမဲ့ဆိုပါလေဒီခန္ဓာ၅ပါးမသိရပဲဘူးအနာ၅ပါးသိတော့ကိုယ့်ဘက်ကစစ်ကူခေါ်ထားတယ်အဲ့ဒီစစ်ကူဘုံ၅ပါးထဲမှာအပါလာတဲ့လက်နက်က38ချက်ထွက်တယ်ဘုန်းကြီးတို့ဗောဓိပက္ခိယလက်နက်ကတစ်ချက်ခုံးလိုက်တစ်ချက်နှိပ်လိုက်ရင်38တောင်းထွက်တယ်တတိပဌာ၄ပါးသမဗရာ၄ပါးအဋ္ဌိပါ၄ပါးဣန္ဒြေ၅ပါးဘု၅ပါးဘုဇဉ်9ပါးမဂ်ဂင်10ပါးတမမှတ်ရင်ဗောဓိပက္ခိယ38ပါးပါနေတာဟုတ်ပါလားဗျာအေးဒါကြောင့်အဲ့ဒီဘု၅ပါးစစ်ကူခေါ်လိုက်တယ်ဆိုရင်အဲ့ဒီသူ့ရဲ့အသင်းပင်ဖြစ်တဲ့ဗောဓိပက္ခိယဗောဓိမညာပက္ခအသင်းပင်ဣယရှိတယ်ဗောဓိပက္ခိယမညာရင်အသင်းပင်တွေအကုန်ပါလာတော့ဘုန်းကြီးတို့ကဖောင်းတယ်လို့တစ်ချက်ခလုံးနှိပ်လိုက်ရင်38တောက်ဗောဓိပက္ခိယတရားတွေထွက်တယ်ဒီတော့1500တီဘာတီမလဲ1500ကိလေသာတီးပြီးတော့38ချက်ဆိုတော့ဗောဓိပက္ခိယတရား38စားလိုက်စမ်းကဲဒီကြီးလောက်အိတ်လိုက်အောင်1500တီး38စားရလဘယ်လောက်ထွက်တော့အဲ့ဒါလောက်ထွက်တယ်ကိုနေရာရောက်မှကွန်ပျူတာသာနှိပ်ကြပြီတော့ခင်ဗျားတို့ကလည်းတရားဇိမ်နဲ့ဤနာနေတာပဲဟမ်အဲ့ဒီမှကြီးဘလောက်ပြည့်ရမှာလဲဗျဒါကြောင့်အိန္ဒြေ၅ပါးမညင်ညွတ်လို့အိန္ဒြေ၅ပါးညင်ညွတ်ရင်ဖြောက်ကနေလက်ဖြောက်တဲ့အတွင်းမှာမလေးပါဖူလေးပါမရနိုင်ဘူးလားဥက္ကသေနာကြီးလေဥက္ကသေနာမင်းသောမင်းသားနဲ့ဝါအတောင်60ထိပ်ဗျဖဝါလေးတစ်ဖက်ထက်တစ်ဖက်ထက်နှစ်ဖက်တောင်မဟုတ်တပတ်တဲ့600ရက်ကနေရှုမှတ်တာမင်းသောမင်းသားနဲ့အာသောဟကင်းကွာဟာဒီပါတော့ဟာယဟနာဖြစ်တယ်။အာသောဟကင်းကွာဘယ်အတွင်းဖြစ်တာလဲ။တရအတွင်းမှာဖြစ်တာဖြူလိုက်ရင်တော့အကုန်လုံးကြောပုံမဲ့ဟာတွေကြီးနော်ဘယ်အတွင်းဖြစ်တာတော့အဲတရအတွင်းမှာဖြစ်တာဒါကြောင့်တို့ယောဂီတွေရဲ့လက်ထက်ပေးထားတဲ့စာရွက်ကလေးရစားထုတ်လိုက်ပါလားမထုတ်ရင်ဖြန့်ကြည့်တရအတွင်းအပယ်ကင်းဖြစ်ခြင်းယာနာတရအတွင်းအပယ်ကင်းဖြစ်ခြင်းယာနာတထိုင်အတွင်းအပယ်ကင်းဖြစ်ခြင်းယာနာတခုံအတွင်းအပယ်ကင်းဖြစ်ခြင်းယာနာဝိပဿနာရဲ့စွန့်ဟီတတ်တည်လေးအကျိုးရလကလေးတွေနော်ဂိုင်းထားတော့ဗျာဒါကြောင့်ဒီကသမ္မာဒိဋ္ဌိတဲ့အဲ့ဒီဝိပဿနာသမ္မာဒိဋ္ဌိအဲ့ဒါရှေ့ပြေးရှိရင်တဲ့ခန္ဓာ၅ပါးတိဟုသောရှေ့မြေပြင်မှာတစ်ဖက်က1500ကိလေသာတွေကတခါတဲ့သက္ကာယဒိဋ္ဌိပြီးတော့သတ္တရာဒိဋ္ဌိအုစ္စရာဒိဋ္ဌိမြို့ပြမြို့ပြအမြောက်ကြီးတွေနဲ့တုံတိုင်းတိုင်းပြည့်ကြတဲ့ကဘုန်းကြီးတို့ကဒီက
ယင်မြေကတော့ချွန်းကတော့ဩပြီးတကားလားတမ္မပရံဝရိယဇွဲ့တတိတွေနဲ့ဘုံငါးပါးအပူခေါ်ပြီးတော့တိုက်မယ်အဲ့တိုက်တဲ့အခါတစ်ဖက်နဲ့တစ်ဖက်ဘုန်းကြီးတို့ဘောလုံးကန္နာကစပြီးအောင်လံကလေးတွေမလွှင့်ရဘူးလားတို့ယောဂီတွေကလည်းအောင်လံလွှင့်ရအောင်လံလွှင့်ပြီးတော့မြေတဲ့ကဟိုဘက်သရက်ကူးလိုက်တာပေါ့နော်ဘာလွှင့်ရမယ်အောင်လံလွှင့်ရမယ်ဆိုဗျာငါးစုခန္ဓာ70လက္ခဏာအောင်လံတဝဲဝဲတို့ယောဂီတွေကင်ဆောင်လွင့်ထူရမှာကဘာအောင်လံနုဘာတွေပါလဲသုံးယောက်ချက်လေအနိစ္စအောင်လံဒုက္ခအောင်လံအနတ္တအောင်လံအနိစ္စဆိုတာဘာလို့မမြဲဘူးဒုက္ခဆိုတာရှင်ရဲ့အနတ္တဆိုတာအဆုမရတာဟိုကတော့အတ္တမဟုတ်ပါပဲ။ဒါမှတော့အဆုမရတာကိုဖြစ်ချင်းလို့မဖြစ်တာကိုလိုမလိုက်ကိုအကြိုက်မပါကိုသဘောတိုင်ဘာမှမဖြစ်တာဟာဘာတို့။အဲ့ဒါခင်ဗျားတို့ဖောင်းတာလေးအဲတမနစ်မှာဖောင်းတာလေးနဲ့နေလို့ရတယ်။ပြောပြီးပြီတမနစ်မှာအဖောင်းမလောက်။ဆန်ငါအပိန်ကညီနောအဲ့ဒါကိုလိုမကြလို့ပေါ့။ဟုတ်လား။အေးဒါကြောင့်ဖောင်းတဲ့ပိန်တော့ရှိမှရင်ဩဒီဖောင်းတာပိန်တာလေးမဖြစ်ပါခြင်းနဲ့မဖြစ်ပါခြင်းနဲ့လို့တောင်းတာလို့ရတယ်။မရဘူး။ငါဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြက်လိုက်ပုံလိုက်ပြောင်းလိုက်ဖြစ်နေတာ။အနိစ္စံခယထေနာခယထေနာကုံခံပြစီတတ်တဲ့သဘောကြောင့်အနိစ္စအနိစ္စပါလား။မိမိဖောင်းနာပညာလေးကြည့်။တပိပညာအကောင်းလားလေးတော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 နဲ့ဖြစ်လာလေးလေး။ဩဒါအနိစ္စလက္ခဏာပြောတာ။ဟုတ်တော်ဝါအဘောထေနာအနိစ္စဟုတ်တော်ဝါဖြစ်ပြီးတော့အဘောထေနာမရှိပျောက်ကွယ်တတ်တဲ့နဲ့သဘောကြောင့်အနိစ္စအနိစ္စပါလား။ဟုတ်ပလား။အေးဒီတော့ညပฏิပိလနာထေနာဒုက္ခံပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောလိုက်ဟောစာသုံးကြတော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တို့ကြဖောင်းနာလီပေါ်လာပြောင်းသွားပိန်နာလီပေါ်လာပြောင်းသွားဖောင်းနာလီပေါ်လာပြောင်းသွားဟောအဲ့ဒါကိုအရှင်းအကျကိုကစူးစိုက်ကြည့်နေမယ်ဆိုရင်ဒါဒုက္ခလက္ခဏာပြောနေတာပဲဘာလက္ခဏာအဝတဝန္တနာထေနာအနတ္တမိမိအလိုမလိုက်မိမိကြိုက်မပါသူသဘောအလျော်စွာကြောင်းတိုက်ဆိုင်ဖြစ်ပျော်ဖြစ်ပေါ်ပျက်စီးတတ်တဲ့သဘောကြောင့်အနတ္တဆိုမရပါတကားအိုးဖောင်းမင်းလေးနေပါအောင်လို့ဟောရက်ထားလို့မရဘူးဗျနော်မြန်မြန်ပျောက်ချင်လို့ဖဲပြစ်လို့ရရလားနေခြင်းနေမယ်မြန်ချင်းမြန်မယ်ဘုန်းကြီးတို့အလိုရမဖြစ်ဘူးဒါကြောင့်ဘုန်းကြီးတို့ကယထာကာမြန်စည်းတယ်လို့ပဲအာကာကြီးမြန်လှတယ်ဆိုပြီးလက်ဆွဲထားလက်ဖဲညောင်းပါကာကြီးနေလာတဲ့ဖနှောင်းနဲ့ပေါက်ကြီးဖနှောင်းမယ်နာမှာပဲအဲ့တော့မိမိကလိန်လဲမသွားလဲအောင်အလိုက်အသင့်ကလေးကင်ပြီးတော့ရှိလိုက်ရတယ်လို့ခန္ဓာရဲ့အနစ်အများဆိုတဲ့ဖြစ်မှုပြဲမှုပေါ်မှုပြောင်းမှုမှာစိတ်အသိဉာဏ်ကလေးနဲ့တားလေးတတိနဲ့ကတ်လိုက်ရတာဒါကြောင့်ဖြစ်တိုင်းမှရှုလို့ပြောတာရှင်းမလားအေးဒီတော့ခန္ဓာကအနိစ္စဒုက္ခအနတ္တလက္ခဏာအောင်လာနော်ဗျာဆိုငါစုခန္ဓာ70နွယ်လက္ခဏာအောင်လံတဝဲဝဲအနိစ္စတဲ့အောင်ရမြေအာနိမိတ်တနိဗ္ဗာန်ပေဒုက္ခထွေထွေနိုင်လို့ထာအာပနိဟိတနိဗ္ဗာန်သွာအနတ္တအောင်လံစိုက်ထူရန်သုံးညတာတဲ့မြတ်နိဗ္ဗာန်ကိလေသာယံတော်လန်ရှဲဘဝလွတ်ရည်မြတ်အောင်ဝဲအေးဒါကြောင့်ရမရှိမတော်ယုံနဲ့နပိုင်းခြားသည်တဲ့ယုံနဲ့နပိုင်းခြားသည်တော့ဘာရလအမြတ်ဒီထွက်လာတယ်လဲယုံမှာယုံသက်သက်ဆွဲတဲ့သက္ကာယဒိဋ္ဌိတပါးပဲနာနာချင်းကွဲပြားတော့နာဆွဲတဲ့သက္ကာယဒိဋ္ဌိခုနှစ်ပါးပဲယုံနာနှပါပိုင်ချသည်တော့ယုံနာနှပါတွဲပြီးတော့ဆွဲတဲ့တက္ကရာဒိဋ္ဌိ12ပါးပဲတေခွန်7နဲ့ပေါင်းလိုက်ရင်ဘယ်လောက်တော့20 20အဲ့ဒါတက္ကရာဒိဋ္ဌိ20တစ်ချက်ကုန်20ပြတ်တာတစ်ချက်ကုန်ရင်ဘာလဲအေးဒါကြောင့်နာမရူပပရိစ္ဆေဒဉာဏ်ကတက္ကရာဒိဋ္ဌိရဲ့ပါ20ပဲတယ်အဲ့ဒါအဲ့ဒီညာခိုင်တိကဲ့တိကဲ့ပဲတာနော်ခုနကမော်တဲ့ခဲမပြင်းရင်မော်ကပြန်ဖုံးသွားတယ်လို့မရှိမှပဲရတ်တန်နေဒီတက္ကရာဒိဋ္ဌိ20ကပြန်ဖုံးမှုမှာဒီတက္ကရာဒိဋ္ဌိ20ကပြန်ဖုံးရင်ဟောဒွါတ္တိဒိဋ္ဌိယအတ္တဒိဋ္ဌိယသက္ကာယဒိဋ္ဌိယတတိယဝဝိပ္ပစံတိ62ပါးသောမိစ္ဆာဒိဋ္ဌိဆိုတာဒီသက္ကာယဒိဋ္ဌိအခြေခံပြီးတော့ဖြစ်တာဟုတ်ပလားသက္ကာယဒိဋ္ဌိမရှိရင်မဖြစ်ဘူးမျိုးစင်မရှိရင်ပင်မပေါဘူးအပွင့်အသင်းဖြစ်တယ်လို့ပဲဒီသက္ကာယဒိဋ္ဌိမရှိရင်62ပါးသောမိစ္ဆာဒိဋ္ဌိမဖြစ်လာနိုင်ဘူးဗျဟုတ်ပလားဒါပေမဲ့မိစ္ဆာဒိဋ္ဌိ62ပါးဘယ်ကပေါက်ဖွာလာတာလဲသက္ကာယထင်ရှားကြည့်တဲ့ယုံနာဒိဋ္ဌိကငါသူရောယောက်ျားမိန်းမသက်ဝင်လိုက်ပြလူနာပြမသတ္တဝါဆိုတဲ့အယူဆွဲပဲ
အဲ့တော့ရှုမှတ်တဲ့အခါကျတော့ဆွဲလိုက်ခြင်းမရှိဘူးဖောင်းပြီးအပိမ့်ပိမ့်ပြီးဖောင်းပြီးပိမ့်ပိမ့်ပြီးကိုကြွားပြီးလမ်းလမ်းမိချဒါလေးတွေစက်တက်တက်သိနေတော့ကအမလေးဖေကများလိုက်တဲ့အလုတ်ရာလို့တော့မကုန်အားဘူးဆိုတော့ဖြစ်စေယုံနာကိုရှုမှတ်တဲ့ယောဂီမှာဒီတက္ကရာဒိဋ္ဌိကဖြစ်အောင်မလဲအဲမဖြစ်တော့ဘူးသူကတခုပြောက်တခုပေါက်တခုပြောက်တခုပေါက်အဲ့ဒါလေးတွေကြီးလိုက်လိုက်မှတ်တော့ဘုန်းကောင်62ပါးသောမေတ္တာဒိဋ္ဌိမဖြစ်ဘူး62ပါးသောမေတ္တာဒိဋ္ဌိမဖြစ်ပါရင်ဟောသာဗဂဏီပါယာဂာမိကကမ္မနိနာမအတ္တဒိဋ္ဌိယသက္ကယဒိဋ္ဌိယတတိယဝဝိပ္ပစန္တိအတ္တဒိယနာဝိပ္ပစန္တိတဲ့ဘုန်းကြီးတို့အပယ်လေးပါးကြာရတယ်ကြာရတယ်ဆိုတာဒီသက္ကယဒိဋ္ဌိရှိလို့ကြာသက္ကယဒိဋ္ဌိမရှိရင်ပယ်လေးပါးမကြဘူးဒီတော့ဘုန်းကြီးတို့ရှိရေခွက်ကလေးများငဲ့ရင်စောင်းတယ်စောင်းရင်ဖိတ်ငဲ့ရင်စောင်းရင်အေးအရှိယုံနာကိုပရမတ်တဲ့တဲ့သိနေရင်ဒုပုဂ္ဂိုလ်မှာသက္ကယဒိဋ္ဌိမရှိဘူးတက္ကရာဒိဋ္ဌိမရှိရင်ငါသူတော်ဘာယောက်ျားမိမသောင်းငယ်လေးပြန်ငါသမီးငါသားငါတိုင်ငါငါမြင်ငါချွင်ငါဟာဆိုတဲ့အစွဲမရှိဘူးအစွဲမရှိရင်ပါဏာတိပါဒစတဲ့သူ့အသက်တပ်ဖြတ်ခြင်းစသည်ရှိပါဦးမလားအဲ့ဒီလိုဒုစရိုက်လုံငန်းကင်းနေတဲ့ပုဂ္ဂိုလ်ပဲလေးပါသွားခြင်းလို့သွားရအောင်မလားဒါဖြင့်မငဲ့ရင်မဆောင်ဘူးမဆောင်ရင်မဖိတ်ဘူးငဲ့ရင်ဆောင်းတယ်ဆောင်းရင်ဖိတ်တယ်အရှိယုံနာကငါသူတော်ဘာလို့ငဲ့လိုက်ပြီတက္ကရာဒိဋ္ဌိအဲ့ဒါကြောင့်ပါဏာတိပါဒဒိဋ္ဌိတံတပ်ခြင်းဖြတ်ခြင်းပြုတ်လိုက်ပြီဆိုရင်အပေကဘဏ္ဍမတော့ပါများပါလေအလိုလေးလေးလေးသွားနေရလမ်းဆိုရှားတဲ့အတွက်ကိုနော်အဲ့ဒီမှာသွားနေရလမ်းသွားလိမ့်မယ်ဒါကြောင့်တဲ့တဲ့လေးထားတဲ့တဲ့လေးထားရင်မဆောင်ဘူးမဆောင်ရင်မဖိတ်ဘူးဗျာဒါကြောင့်ဘုန်းကြီးတို့ကတဲ့တဲ့လေးဖြစ်ချက်ဖြစ်ချက်ယုံနာလေးကိုတဲ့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 ကလေးရှိဖို့ရအေးမကြည့်ဘူးလားအေးအဲ့ဒါအမှတ်မလျှော့လိုက်နဲ့ဒီနေရာမြင်ခွင့်မယ်လူမြင်တဲ့ဒီနေရာလူမမြင်မှုမရှိရဘူးမြင်မြင်မမြင်မြင်ကိုယ်အမှတ်နဲ့ကိုယ်နေရအဲ့ဒါမှဒီတက္ကရာဒိဋ္ဌိကကွာနေတော့တမတ်တဘုံမရအောင်တော့ရှူရင်မှရင်အမှတ်တင်းလင်းနေတာသေသွားရင်အောက်ထစ်ဆုံးနတ်ပြေအမှတ်နဲ့သေသွားရင်ပါပါလေအေးအဲ့ဒါနတ်ပြေဗျာအောင်မလီဝိပဿနာတရားအထုတ္တနတ်ပြေနတ်ချမ်းသာလောက်တော့မိုင်နာပဲပြိတ္တယ်မိုင်နာဆိုတာဘာလို့မာနိုင်နေမောဟုတ်တယ်မလားဒါကြောင့်နိလန်းငါလားအယားယားမအမှတ်တတိမြဲပါစေဗျာကိုင်းဆိုအနေစာတဲ့အောင်ရမြေအနိမိတ်တနိဗ္ဗာန်ပေဒီတော့နိဗ္ဗာန်ဆိုတာကသဘာဝဝတ္ထုအပြင်တစ်မျိုးတည်းပဲတန်တိလက္ခဏာနိဗ္ဗာန်ငြိမ့်ခြင်းလက္ခဏာရှိတယ်အေးဆိုတာဇကတွဲကလေးနဲ့တင်စားပြောတာငြိမ့်တာနိဗ္ဗာန်ဒါကြောင့်ခိဏပူရဏနမနာတိသမ္မဝရတစိတ်တအတိကဘဝသမင်တေကိဏပိဇာအဝိရောလိဇာနာနိဗ္ဗာန်တိဒီတာယထာယံပရိဘောဘယောင်းနာမိလေဖူးကနေမဟုတ်လိုက်တော့ဘာဖြစ်သွားမိလေဟာပေါ်တက်ကနေသလားအောင်မြည်တဲ့ရှုနေသလားဟောဘက်ဒီပဲနိုင်ရန်ကွဲနေတာအဲ့ဒီလိုပဲနိဗ္ဗာန်ငြိမ်ငြိမ်တဲ့ဘောယုံနာမရှိတော့ယုံနာမှမရှိရင်ငါသူတစ်ပါးဆွဲကြရရှိသေးလားငါသူတစ်ပါးမှဆွဲကြရမရှိရင်အာခုနကပါဏာတိပါဒသုတ္တသတ်ချင်းခိုးချင်းစသည်မကောင်းနဲ့ဒုစရိုက်တွေရှိအောင်မလားမရှိရင်ငြိမ်မလားမငြိမ်ဘူးလားအဲ့ဒီငြိမ်တာကိုအေးဆိုတဲ့စကားလုံးလေးနဲ့တွဲပြီးတော့ငြိမ်အေးတယ်လို့သုံးတာအမှနိဗ္ဗာန်ငြိမ်ငြိမ်တဲ့ဘောပဲဒါကြောင့်ရှုမပွားများအလုံးနဲ့တော့ဒီခန္ဓာဩယေကနေပေါ်လိုက်ယေကနေပြောက်လိုက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ရှင်ရလဲဘဝခန္ဓာရလို့ဒီလိုဥနာတိခဲ့ရပြီ။နောင်လဲဘဝခန္ဓာရရင်ဥနာတိဥမှန်ပါလားလို့ဆိုပြီးခန္ဓာကြီးကိုကြောက်သွားတယ်။ဟုတ်မလား။အဲ့တော့မချစ်ပြင်းပြင်းအပြစ်ထင်ဟောမခင်တာလဲဒီစိတ်ဒီစိတ်တဏီမပြုံးမရွှင်အမုံမပြုံးမအနှလုံးမရွှင်မပြုံးရင်မုံညင်တာလဲဒီစိတ်ဒီစိတ်ခုနခန္ဓာကိုအကောင့်ထင်တာလဲဒီစိတ်ပဲမကောင့်ထင်တာလဲဒီတော့ဝိပဿနာရှုပွားလိုက်တော့ကောင်းတယ်ဆိုတာဘာမှထင်စရာမြင်စရာမရှိတော့ဘူးအဖျားပေါ့မုံကြီးစီလေးတင်းတယ်လို့တင်းလိုက်တိုင်းကြားလိုက်တိုင်းတင်းလိုက်တိုင်းကြားလိုက်တိုင်းတင်းလိုက်တိုင်းကြားလိုက်တိုင်းမလိုက်တိုင်းရှုလိုက်တိုင်းပြောက်လိုက်တိုင်းဆိုတော့ဘယ်မှာအကောင့်ထဲတန်တန်တရားပညာထင်ဦးမှာလဲထင်သေးလားမတင်ရင်ငါသူတို့ဘာယောက်ျားမိမသောက်ညင်လေးပြန်ငါသမီးငါသားငါတိုင်းငါငါမြင်ငါကျွင်ငါဦးငါရင်ဆွဲပါအောင်မလားမဆွဲရင်ပါဏာတိပါဒါစတဲ့ဒုစရိုက်ပြုတ်အောင်မလားမပြုတ်ရင်အဲ့ဒီပုံကိုအပယ်လေးပါရအောင်မလားဒါပဲအင်မတန်ကောင်းတဲ့လုပ်ငန်းမှုဘုန်းကြီးတို့တရားတော်မှတွေအာကောင်းမောင်းသာဒေသနာတွေအတန်တန်နဲ့ဆိုပြီးတော့ဘုန်းကြီးတို့ကထောက်ခံချက်ပေးနေတာဗျာ။ဒါကြောင့်အနိစ္စမြေနိဗ္ဗာန်ဟာတန်တိငြိမ်းခြင်းလက္ခဏာတစ်ခုပဲ။ဒါပေမဲ့သရဝါတို့ဟာအတိတ်ဘဝဘဝကအနိစ္စဒုက္ခအနတ္တဆိုတဲ့ဟောဒီလိုလက္ခဏာရင်သုံးပါတစ်မျိုးမျိုးအနေအချင်းဥစားပေးလာကြ။ဒီတော့အနိစ္စဆိုတာလဲခန္ဓာ၅ပါးဒုက္ခဆိုတာလဲအနတ္တဆိုတာလဲအရာကောက်ချင်းအတူတူပဲအနိစ္စဒုက္ခအနတ္တလို့အမိကွဲထားခြင်းဒီယောဂီဆိုတဲ့ပုဂ္ဂိုလ်တို့ရဲ့အခြေခံပါရမီကိုမြည်ပြီးတော့ပြောတာထို့အတူနိဗ္ဗာန်ဆိုတာတစ်ခုတည်းပဲ
တကူလည်းပြိမဲ့ခုနကလက္ခဏာကြီး၃ပါးနဲ့ဘဝပါရမီရှာလာကြလို့အနိစ္စမြင်တော့အာနိမိတ်တနိဗ္ဗာန်ဒုက္ခမြင်တော့အပနိဒနိဗ္ဗာန်အနတ္တမြင်တော့သုညတနိဗ္ဗာန်လို့အမိလေးခွဲပေးထားတာဘုန်းကြီးတို့ကဝင်ကျောင်းသားဘဝတုန်းကဇံမူဝဲအောင်ဖို့ဆိုပြီးတော့ကြိုးစားကြက်ခဲ့ရတရားအထုတ်တဲ့ခါမှာအိုးသူ့တဘောင်းကသူ့တတ္တိသူ့စွမ်းရည်သူ့အကန့်ငလေးတွေနဲ့သူ့လာတာပါလားလို့သိရဒီတော့အနိစ္စမမြဲဘူးလို့မြင်လာရင်အာနိမိတ်တရိကနေရိကနေဆိုရင်အသွင်မှမထင်တော့ပဲဒါကြောင့်အာဂါမနိမိတ်တကအသွင်ဟုတ်မလားအနိစ္စမြင်ပြီးတော့ဝင်ရောက်ရတဲ့နိဗ္ဗာန်ကိုအာနိမိတ်တနိဗ္ဗာန်တဲ့ဟောဒီတော့ဒုက္ခဆင်းရဲတာမြင်လူချင်းမအောင်မလားဒါကြောင့်အာဂါမပဏိတကတောက်လာတာမလူချင်းတာဒုက္ခလို့တကယ်ဆင်းရဲမြင်ပြီးတော့ဝင်ရောက်တဲ့နိဗ္ဗာန်ကိုအမိပေးလိုက်ရင်အပဏိတနိဗ္ဗာန်တဲ့ဟောအနတ္တဆိုတာကကိုယ့်အလိုမရဟုတ်လားရေကနေရေကနေမဖြစ်ပါနဲ့လို့တောင်းတာလို့မရမဖြစ်ပါနဲ့လို့တောင်းတာလို့မရတော့အဲ့ဒီအနတ္တမြင်တော့သုံယတနိဗ္ဗာန်လောကကြီးကဘာမှအနစ်သာရမရှိပါလားသုံယရေးချင်တဲ့လောက်ရေးထောင်တောင်းချီအင်းအမေကနန်းနဲ့တွဲမှာအဲ့ဒီတုံညာတံမိုးရှိတယ်လို့ဘုန်းကြီးတို့တရားဓမ္မတို့မှာရှုလိုက်တိုင်းမှတ်လိုက်တိုင်းဘာမှအကောင့်ထဲသဏ္ဍာန်ပညာမတည်ဘူးကိုအလိုမလိုက်ကိုကြိုက်မပါဘူးသူဖြစ်ခြင်းအပြည့်လေခြင်းလေပေါ့ခြင်းပေါ့ညောင်းခြင်းညောင်းအဲ့ဒါလေးတွေကိုလိုက်လဲသိခြင်းဖြင့်ခန္ဓာကိုအပြည့်မြင်ပြီးတော့မှအနတ္တလက္ခဏာထင်လာရင်အဲ့ဒီအနေနဲ့ဝင်ရောက်ရတဲ့နိဗ္ဗာန်ကဘာတော့တုံညတနိဗ္ဗာန်နဲ့ရှင်းမလားဆိုအရှိအယိဟကရောင်နီလာနေဝံထွက်ဖို့ရှိပြီပါနေဝံထွက်ဖို့ရှိပြီပါယုံနာခန္ဓာသမ္မာအယုံနာနှစ်ဖြာခန္ဓာဆွဲယုံနာနှစ်ဖြာခန္ဓာဆွဲအယုံနာခန္ဓာသမ္မာဆွဲယုံနာခန္ဓာသမ္မာဆွဲလေးပွင့်သစ္စာပံဖို့ပဲယုံနာနှစ်စုသီပေမူသမ္မာဒိဋ္ဌိခေါ်လောက်သူသမ္မာဒိဋ္ဌိခေါ်လောက်သူငါးယူခန္ဓာ၈၀ွယ်ငါးယူခန္ဓာ၈၀ွယ်လက္ခဏာအောင်လံတဝဲဝဲအနိစ္စတဲ့အောင်ရာမြေအနိစ္စတဲ့အောင်ရာမြေအနိမိတ်တနိဗ္ဗာန်ပေဒုက္ခအထွေထွေနိုင်လို့ထားအပနိဟိတနိဗ္ဗာန်သွာအနတ္တအောင်လံဆိုင်သူပြန်သုညတတဲ့မြနိဗ္ဗာန်ကိလေသာယံတော်လှန်ရှဲဘဝလူကြီးမြအောင်ဝဲပေးထားတဲ့တရားနာမကဘာတဲ့တော့အရှိကနေဝန်ထွက်သည့်ဗမာဆိုရဲသူရိယသုတ်တံဒီဤတွင်မဲ့နေထီတံများ